kêu chàng ý thì mà lên kia lên thấy xia mà hát sang nghe thì dùng thì đi áo qua gió là lê mà muốn đi hôn xin sẽ cái hi giờ mà chúng nó nát thòng mẹ chúng nó cứ yêu say mẹ số làm nhung mà hậu bên này thế này bên lù bốc cổ cả bên nóc cái bao đầu với ngà bà gì chúng nó rồi yên say nó lâu mà chuyên bên này nóc cái bao đầu cổ khai yêu tập hội lo ada phía đấy nó thế này xả phim mà pasta phim mà hậu bà bú bên du bên hòa bên phía thế này chúng nó tết ta mà nóc cái bao đầu cổ bên ai dùng say phôi nhang tết phía đấyแล้วtrong lúc thế nàyที่เชมาchúng nóวิญญาณอาสาด้วยที่แกมันลงนักเทมามิวสิกที่ตัวท่าโบเชงยาวลาชิลาเป็นพี่บาร์เรสรอบเนาะဆိုတော့ဒီချိန်မှာနော်ဒီယောကျွန်တော်ရဲ့အလွတ်လုပ်တဲ့အခါမှာအလွတ်ရဲ့ပင်ပန်းခြင်းတို့၎င်းပြီးတော့ယောဂဆိုအကြောင်းကိုစဉ်းစားတဲ့အခါမှာပင်ပန်းသွားတာလည်းတို့၎င်းပြီးတော့အပြင်တွင်းအပြင်ကစိဘေးအကြောင်းကိုစဉ်းစားနေပင်ပန်းခြင်းတို့၎င်းအတွင်းစိဘေးကနေစဉ်းစားနေပင်ပန်းခြင်းတို့၎င်းဒီချိန်မှာအားလုံးလည်းစိတ်ပင်ပန်းကြပြီလို့ကျွန်တော်ထင်ပါတယ်ကျွန်တော်လည်းစိတ်ပင်ပန်းပါတယ်တို့တော့ကျွန်တော်ဘာမှမလုပ်ပေးနိုင်ပါဘူးကျွန်တော်လုပ်ပေးနိုင်တယ်ဆိုတော့ဆုတောင်းခြင်းရဲ့နှုတ်ကပတ်တော်နဲ့ခွန်အားပေးခြင်းပဲကျွန်တော်လုပ်ပေးနိုင်တာဖြစ်တယ်ဆိုတော့ဒီညီကောင်မောင်တို့ဒီစိတ်ပင်ပန်းခြင်းထဲကနေဒီနေ့မှာနှုတ်ကပတ်တော်နဲ့ကျွန်တော်ခွန်အားပေးသွားခြင်းဖြစ်ပါတယ်ဒါကြောင့်မလို့မြန်မာစကားလည်းမသိမပြီးဘူးဆိုတော့ကျွန်တော်အားလုံးနားလည်ဖို့ရတဲ့တော့ကျွန်တော်တို့တည်ရှာနားထောင်ဖို့လိုအားလေးပါနော်အဲ့တော့အားလုံးကိုတည်ရှာနားထောင်ပေးဖို့ရတဲ့လိုအားဖြစ်တယ်ဆိုတော့ကျွန်တော်အကျမ်းအရှိပြုကျမ်းနေနဲ့ပေါ့နော်ကျွန်တော်ဒီနေ့ဘုရားသခင်ကျွန်တော်တို့ကိုပြင်ဆင်ပေးထားတဲ့နှုတ်တော်ထွက်တရားတော်များကရှင်လုကာခရစ်ဝင်အခန်းကြီး23အငယ်43ဖြစ်ပါတယ်ရှင်လုကာ23 43အားလုံးတွေ့ကြပြီဆိုရင်ကျွန်တော်တို့ဘောနော်ကျန်တဲ့အတူဖတ်ကြရအောင်ယေရှုကလည်းငါအမှန်ဆိုဒီကယနေ့တွင်တင်ဒီငါနှင့်အတူပါရတိတုပုံ၌ရှိလိမ့်မည်ဟုမိန့်တော်မူ၏တယောက်ချစ်တဲ့ပုံမှာဖျားခဲ့ထုတ်ကောင်းကြီးပြပါစေငါအမှန်ကဆိုဒီကားတဲ့ယနေ့တွင်တင်ဒီငါနှင့်အတူပါရတိတုပုံ၌ရှိလိမ့်မည်ဟုမိန့်တော်မူ၏ဒီနေ့ငါနဲ့အတူဆိုတဲ့နှုတ်တော်ထွက်တရားတော်မြတ်ရဲ့အောက်မှာခေါင်းစဉ်ရဲ့အောက်မှာကျွန်တော်တို့တယောက်ချင်းစီနဲ့ခံယူတော့ဖွင့်ရတယ်ဖြစ်တယ်အားလုံးကိုလက်ခုပ်တီးနဲ့ကြိုဆိုကြရအောင်ဆိုတော့ဒီနှုတ်ကပတော်ကဘယ်ကနေစဖြစ်လာတယ်လဲဆိုတော့ကာရဏီတကုံပေါ်ကနေဖြစ်ပေါ်လာတဲ့အရာတစ်ခုဖြစ်ပါတယ်ကာရဏီတကုံပေါ်ကနေဘုနော်ဖြစ်လာတဲ့အရာတစ်ခုဖြစ်တော့ကြောင့်ဒီနေ့မှာပိလမင်းကဘာပြောတယ်လဲဆိုတော့ပတ္တခါပွဲနေ့မှာသူ့ကိုလူလက်ထုံးစံရှိတာဖြစ်တယ်ဒါကြောင့်မလို့ဒီနေ့မှာလည်းပတ္တခါပွဲနေ့မှာဘောနော်ယေရှုခရစ်ဆိုတဲ့သူကိုလူမှာဆိုပြီးမှပိလမင်းကပြောတဲ့ခါမှာအဲ့မှာဂျူးဘာသာရေးကောင်းဆောင်တွေကခွင့်မပြုဘူးဂျူးဘာသာရေးကောင်းဆောင်တွေကဘောနော်သူ့ကိုလက်ဝါသူ့ကိုကားတင်စင်ဖို့ရန်အတွက်ပဲတောင်းဆိုနေတယ်ဆိုတော့လက်ဝါကားတိုင်မှာဘောနော်တောက်လျှောက်တောင်းဆိုတဲ့ခါမှာလူလဲဘောနော်အရာနဲ့မှများပြီးမှတောင်းဆိုနေတဲ့အချိန်မှာပိလမင်းကမိမနိုင်မကိုသူတည်သွားတော့တယ်ပိလမင်းအနေနဲ့သူကယေရှုခရစ်ဆိုတဲ့သူကိုသူကလူပေးခြင်းတယ်ပတ္တခါပွဲနေ့မှာတစ်နေ့တစ်ခါလဲလူလေးရှိတာဖြစ်တယ်အဲ့တော့လူပေးမယ်ပြောနေတဲ့အချိန်မှာပိလမင်းကပြောသူညာလည်းပဲယူဘာသာရေးကောင်းဆောင်တွေကခွင့်မပြုဘူးသူ့ကိုကားတင်စိန်ပါသူ့ကိုကားတင်စိန်ပါဆိုမှကားတင်ကိုတင်ဖို့ရတဲ့ပဲလူတွေကတောင်းဆိုနေတဲ့အချိန်မှာပိလမင်းကမိမနိုင်မကိုတည်တဲ့ခါမှာဆိုတော့သူ့ကိုလိုချင်ရင်တော့ဒီအတိုင်းယူသွားပါသူ့ကိုတေးထံပေးဖို့ရတဲ့ကျွန်တော်ခွင့်ပြလိုက်တယ်ဆိုပြီးမှပိလမင်းကဘာလုပ်တယ်လဲဆိုတော့ရေကိုယူမှသူ့လက်ကိုသူဆေးတယ်အဲ့တော့ထိုသူကသူ့အပုကိုပြည့်တဲ့အရာအလုပ်ကိုငါနဲ့ကင်းတယ်ဆိုပြီးမှပိလမင်းကမိရဲ့လက်ကိုငါနဲ့ကင်းတယ်ဆိုပြီးမှသူဆေးတယ်ယေရှုခရစ်တော်ကတော့
Luta alo di ngane patede ngane sign swima tamando yeshiku sipi na fide. Hallelujah. Rodini ngane kinde swima koleku sini de pilame. Ngadi luta alo ne te sign swima tamando yeshiku sipi de Yesu Kristo. Beduko sinkai no ngado atwe achupi male surago dini sinchipu ya te fide. Amen. Kole ngane kinde ngane shine ngane mapate bu swima leku sire tuga pilame. Pilame ko tin sika mesi pilame tango pilame ye dia oma tin na kame tin lai shot mesi ro tin ba ya la ma le swi ro tin phit chin de di loka ma phit khwint tu pe lai me. To do dini Yesu Kristo yeတရားအောင်မှာယေရှုခရစ်တော်ရဲ့အမိန့်တော်အောင်မှာယေရှုခရစ်တော်ကိုဆင်းကပ်မယ်ဆိုတော့ယခုဘဝနောင်ဘဝတူတာကိုယူသွားလိမ့်မယ်ဟာလေလုယာတို့ဘုရားရှင်နာမတော်ဘုန်းကြီးပါစေအဲ့တော့ဒီနေ့တင်ဘဒုကိုဆင်းကပ်မှာလဲငါနဲ့ကိန်းတယ်ဆိုပြီးမှလက်ကိုဆေးတဲ့သူကိုတင်ဆင်းကပ်မလားတော့ဟုတ်ငါနဲ့သက်ဆိုင်တယ်ဆိုပြီးမှတပိတော်ရဲ့ရှေ့ကိုဆေးနေတဲ့ယေရှုခရစ်တော်ကိုတင်ဆင်းကပ်မှာလားတင်ဘဒုကိုဆင်းကပ်မှာလဲဒီနေ့ကျွန်တော်ဆင်ခြင်ဖို့လိုအပ်တာဖြစ်တယ်ဒီနေ့ကျွန်တော်တက်တာမှာဒီဖျားချောင်းရောက်လာတဲ့အခါမှာတင်ဒီဘယ်သူကိုဆင်းကတာလဲဒီချောင်းကိုဆင်းကတာလားခရစ်တော်ကိုဆင်းကတာလားအဲ့တော့ဆိုတော့ဒီနေ့ကျွန်တော်တက်တာမှာအခါမှာဘနော်ဗာမြင်တွေ့ရတယ်လေဆိုတော့ယေရှုခရစ်တော်ကိုဆင်းကမယ်ဆိုရင်တော့ညီကိုမောင်နှမတို့ယခုဘဝနောင်ဘဝမှာတာယူဝေးတမကပ်ပဲနဲ့သူဘာပြောတယ်လဲဆိုတော့မင်းကိုကိုးစားခြင်းဒီထာဝရဘုရားကိုကိုးစားခြင်းတဲ့တာ၍ကောင်းဤလို့ပြောတာဖြစ်တယ်ဘနော်ကဲဆိုတော့ဒီနေ့ကျွန်တော်အသက်တာမှာဆင်ခြင်ဖို့ရတဲ့ငါနဲ့အတူဆိုတဲ့တစ်ချက်မှာဘုရားခင်ကငါနဲ့အတူရှိခြင်းဘုရားသခင်နဲ့အတူရှိခြင်းကကျွန်တော်တို့ရလာတဲ့အနှစ်သာရကဘာလဲဘုရားသခင်အတူရှိတဲ့အသက်တာဘုရားသခင်နဲ့ကျွမ်းဝင်တဲ့အသက်တာဘုရားသခင်ဖက်မှာစိတ်အားကြီးတဲ့အသက်တာကဘယ်ကျွန်တော်တို့ကဘာရရှိလာတယ်လဲဘယ်လိုအဖြစ်မျိုးဘယ်လိုပြည့်စုံပဲဘယ်လိုထူးဆန်းချက်မျိုးဘယ်လိုနမိတ်လက္ခဏာမျိုးကျွန်တော်တို့ရရှိနိုင်တယ်လဲဆိုတော့ကျွန်တော်ကျမ်းစာတစ်ပတ်နဲ့ခွန်အားပေးခြင်းနဲ့ဒီနေ့ကျမ်းစာတော့ကျွန်တော်အရင်လည်းမရှိပါဘူးဖြစ်ဆိုတော့နော်တူလေးတော့ပြမှာဖြစ်တယ်တူကြိုက်တဲ့သူဆိုတော့နော်ကျွန်တော်တူလေးတော့ပြမယ်ဖြစ်တာချီချီလေးတော့မှအကလုံးလဲcroc tail လို့ဆိုအခုလည်းနောက်မှလည်းတချို့လိုအိတ်နေတယ်ဆိုတွေ့ရတာရှိတယ်ဗောနော်အဲ့တော့မအိတ်ဖွင့်ရတဲ့ဗောနော်ယေရှုနာမနဲ့နှုတ်ဆိုတာဖြစ်တယ်ကဲဆိုတော့ကျွန်တော်တို့ကျမ်းစာတစ်ပတ်နဲ့ခွန်အားပေးခြင်းနဲ့ရှင်ယောဟန်ခရစ်ဝင်ခန်းကြီးနဲ့ရှင်ယောဟန်ခရစ်ဝင်အခန်းကြီးနေ့အငယ်1ကနေ10ထိဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီးနေ့အငယ်1ကနေ10ထိကဲအဲ့ဆိုတော့ကျွန်တော်တို့တွေ့ကြပြီဆိုရင်တော့နှုတ်ကပတ်တော်ကိုအတူတူဖတ်ကြရအောင်3ရက်မြောက်သောနေ့၌ဂလိလဲပြည်ဂါနမြို့မင်္ဂလာဆောင်ပွဲကိုခံစဉ်ထိုပွဲ၌ယေရှု၏မေတော်ရှိ၏ယေရှုနှင့်တပည့်တော်တို့ကိုလည်းထိုပွဲသို့ခေါ်ပစ်ကြ၏စပြည့်ရည်ကုန်သောအခါယေရှု၏မေတော်ကစပြည့်ရည်မရှိဟုကြားပြော၏ယေရှုကလည်းအရှင်မင်းမတင်ဒီငါနှင့်အဘယ်သို့ဆိုင်တနည်းငါအချိန်မရောက်သေးဟုမိန့်တော်မူ၏မေတော်ကလည်းသူစေခိုင်းသမျှတို့ကိုပြုကြလောဟုအစေခံတို့အားဘာလို့ဒီတေကဘာလို့မစတဲ့အားကြီးတယ်ဆိုဘုရားကဒီချမ်းမှာတည်နေတာဟာလေလုယာနော်ဆိုတော့ဒီနေ့ယေရှုကလည်းငါအချိန်မတန်ပြီးဘူးလေအချိန်ဒီမှာတင်ဒီငါနဲ့ပဲပို့စတယ်ဒီနေ့အဲ့ဒီစပီးကိုဖြစ်ရတဲ့ငါလို့လေနေလို့မဟုတ်လူတွေဆက်ပွဲချင်းချင်းကနေအဲ့ဒီအချက်မကွဲပြတဲ့တော့ပြတာကမှလေဘာလို့မရတဲ့ကိုပြရတာလဲငါရှိနေသေးတာလေဆိုတဲ့ပြတဲ့အောင်ရှိတယ်အဲ့မှာယေရှုကလည်းမေတော်ကလည်းနော်သူစီခိုင်းတဲ့အရာကိုလုပ်ပေးပါဆိုမှအစီခံကိုသူခံထားရှိတယ်အဲ့ကောင်ယေရှုကလည်းတော့အဲ့ဒီပွဲထဲမှာကြောက်စီကိုမလို့ရှိတယ်ကြောက်စီကိုချောင်းလို့ရှိတယ်အဲ့ဒီကြောက်စီကိုဘာလို့လဲဆိုတော့နော်လက်ပေတော့တဲ့ခါမှာချီတော့ကြောက်စီကိုဘာလို့လဲဆိုတော့အဲ့ဒီရေအိုးတဲ့ကိုရေဖြစ်ပါယေရှုကလည်းအဲ့ဒီအိုးထဲမှာဖြစ်ခဲ့လေရေဖြစ်ခဲ့တယ်အဲ့ဒီရေဖြစ်တဲ့မှာအခုပဲကျွန်တော်တို့ပြဿနာနဲ့ပြရတယ်ကဒီကြောက်စီကိုရေဖြစ်ပါဆိုလို့ရှိရင်ကတည့်ရဲ့နှလုံးသားမှာတည့်ရဲ့နှလုံးသားထဲမှာရှိနေတဲ့ဟာပဲစိတ်မကြခင်မှာအဲ့ဒီဟာပဲညာလာတဲ့အခါမှာကျွန်တော်ဆက်ခွက်တာလေအကျူးနေသွားတာလေကျွန်တော်အကြအစီတွေနော်ညံ့ချင်းတာအကြအစီတွေပူဆိုပက်တဲ့တယ်ဒါတော့အဲ့ဒီအကြအစီပူဆိုပက်တဲ့မဖြစ်အောင်တရားတော်ကတိတ်ကိုဖြည့်ပေးချင်တယ်ဒါပေမဲ့ဒီ
တင်းရဲ့နှလုံးသားထဲမှာနှုတ်ကပတ်တော်ဖြစ်ပါလို့ဖြစ်တယ်ဟာလေလုယာဒါပေမဲ့သူတွေကနှုတ်ကပတ်တော်ဖြစ်ပါလို့ဖျားကြည့်ကြတဲ့မှာကျွန်တော်တို့ကဘာဖြစ်လဲဒင်းနဲ့ဖြစ်လိုက်တက်တော့နဲ့ဖြစ်လိုက်အစာတော့အရဲ့နဲ့စလိုက်ဘီရတယ်တော့ဖြစ်တယ်တော့ဖြစ်လိုက်တာအဲ့တော့ဒီအဲ့ဒီလိုတော့ဖြစ်တဲ့အခါမှာသူ့အသက်တာကဘလောက်ပဲအစာတော့နဲ့ဖြစ်ဖြစ်ဘလောက်ပဲဒင်းနဲ့ဖြစ်ဖြစ်ဘလောက်ပဲအဆော့နဲ့ဖြစ်ဖြစ်သူတို့တက်တာမှာအများအားသူတခုခုလိုအပ်တယ်ဆိုခံစားရတယ်ဘာလို့လဲတင်းရဲ့အထဲမှာရှိသောအကွက်ကလောကအရာနဲ့ကြီးလို့မကြောက်ဘူးဘုရားကိုယ်တိုင်နဲ့ကြီးဖို့ပဲပြောတယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့နှလုံးသားထဲမှာတယောက်ချင်းချင်းရဲ့တက်တာထဲမှာဟာပဲရှိအဲ့ဒီဟာပဲကိုတင်းကြီးရဲ့တက်တော့နေလုံးဝလောကအစားတော့တော့ရှိနေစီတယ်ဘုရားဒီလိုပါတော့ဖြစ်ပါနာရှိတော်သူကြီးကချားပါစေဒီတော့စကားလာလေးပြောလို့ဟုတ်ဘူးနော်တကယ်ဘဝမှာဒီဆောက်ရဖြစ်နေတယ်ကျွန်တော်အခုတော့ပြောနော်ကာလာပြီးတော့ဒီတုံးလေးလောက်ရှိပြီအဲ့ဒီပစ်ကြီးနေတဲ့ကျွန်တော်အမြဲအတူကိုညီရတယ်ဘောနော်ပစ်ကြီးနေတဲ့ရောက်တော့သူ့နဲ့ဆုံးသူတော့ဒီဝိကျွန်တော်အရာပြတယ်သူကဘုရားတဲ့သူ့တော့ပြီးမှသူကြည့်တယ်အော်ကမတော်တော့အဒီဘောနော်ဒါဒီကျွန်တော်အရာစကားပြတယ်ဒီမှာကျွန်တော်အမှဘူးချောက်ရဲ့ကျွန်တော်ကဒီဘုရားကိုလည်းတော့ပြတယ်သူ့ကိုကျွန်တော်မြင်ဘုရားဆိုသူပြောပါဘုရားကိုပဲသူရဲ့အသက်တာမှာနောက်တော့ဘုရားကြည့်နေပါလေငါတော့ပြောဆိုချမ်းသာကျွန်တော်တို့အဲ့ဒါမှကျွန်တော်လည်းဆရာကိုပြောတယ်နော်ဟာဘာဖြစ်လဲဆိုတော့ကျွန်တော်တက်တာထဲမှာတခါတလေမှာဘုရားလည်းကတော့ပြည့်စုံတယ်ဒါပေမဲ့ကျွန်တော်တို့ကလောကအစားလောကအတော့လည်းကျွန်တော်တို့သိလိုက်တဲ့အခါမှာဘုရားကြီးတော့မရဘူးဘလို့လဲကျွန်တော်တို့ကဒီမှာအဲ့မှာဘလို့ပဲတူဘလို့ကျွန်တော်တို့တော့လူတော့ချင်းရှိတဲ့သူနဲ့လူတော့ချင်းရှိတဲ့သူကြည့်ပေါ်တော့တယ်အောက်မှာရှိနေပါတယ်အပေါ်မှာရှိနေပါတယ်လူတော့ရှိတဲ့သူကဟေးဒီမှာကျွန်တော်ကတ်နေတယ်လူတော့ချင်းရှိတဲ့သူကနော်ဒါတော့ဘာဖြစ်လဲဆိုတော့ကျွန်တော်ကိုယ်တိုင်တူတော့ချင်းရှိတယ်လူတော့ချင်းရှိလို့ဘုရားခင်ချင်းမှာလူလာလာတဲ့ကပ်ကိုရရတယ်ဟာလေလုယာကျွန်တော်ပဲချင်းနေပြီးတော့ဒီညမေးရောက်လူတော့ချင်းတင်ကိုယ်တိုင်ကလူတော့ချင်းမရဆိုတင်ကျုံသားချင်းမှာဘယ်တော့တင်ခရချင်းမှာပဲလားဘယ်တော့မှဘုံမသိဆောင်ရဘူးဘာလို့လဲကိုယ်ကိုယ်တိုင်မလုပ်တော့ဘူးဆိုအဲ့ဒီလိုလူတော့ဖြစ်တဲ့တိရတဲ့တာပါလေဖြစ်ရမယ်လို့တော့ပါတော့ဟာလေလုယာလို့ပါတော့ဖြစ်ရမယ်ဆိုတော့တော့ယေရှုခရစ်တော်ကလည်းပါဖြစ်လဲဆိုတော့အဲ့ဒီအမှန်တော့အိုးချက်ကိုရေဖြစ်မှာပြတဲ့ခါမှာတတိတော်တွေကဒင်းတွေတက်တော်တွေတော့ကအစားတော့တွေဖြစ်ပါဘူးဘာဖြစ်လဲဆိုတော့တကယ်ပဲယေရှုခရစ်တော်သိတဲ့နဲ့ပဲရှိဖြစ်တယ်ရေကိုဖြစ်တဲ့ခါမှာရေအဲ့ဒီကြောက်ပြီးအိုးချက်ကိုနေရေဖြစ်ဖို့ရတဲ့ဘုဒ္ဓရဲ့တာဝန်လဲဆိုတော့အစိတ်ခံရတဲ့တာဝန်ဖြစ်တယ်အဲ့ဒီရေဒီအိုးထဲမှာရှိတဲ့ရေကရေကနေစပြီးရေဖြစ်ွယ်တဲ့ကဘုဒ္ဓတာဝန်လဲယေရှုခရစ်တော်ရဲ့တာဝန်ဖြစ်တယ်ဆိုလို့ရှိရင်ကတင်းရဲ့နှလုံးထဲမှာဖျားနေတာနောက်ကပတ်တော့ထဲပါလို့ပြောချင်ပါထဲဖို့ကတင်းရဲ့တာဝန်ဖြစ်တယ်အတုံးပြုတ်ဖို့ကဖျားနေတာဝန်ဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့တက်တာမှာဘုံတော်ဆောင်းလာသွားတဲ့နေရာထဲမှာဖျားတဲ့တက်တာရတယ်ပုံစံနဲ့သူများရှေ့မှာဘယ်လောက်ပဲနော်ဟီလာဟာလာလို့ဖျားသခင်ရှေ့မှာတင်တကယ်ပုံတက်တည်ကောင်းပြီလားဒီနေ့ဖျားเจ้าထဲမှာတော့ကျွန်တော်တို့ကျမ်းစာဖတ်တယ်လို့နဲ့ဖျားเจ้าထဲမှာတော့ကျွန်တော်တို့ဟာလေလုယာဟာလေလုယာအော်တယ်လို့နဲ့တခါမှအိမ်မှာအခန်းမှာတခါမှကျမ်းစာမဖတ်တဲ့သူအများကြီးရှိတယ်ဒီမှာကိုမိသားချင်းငါဒီအခန်းမှာရောက်နေတဲ့အချိန်ကျမ်းစာဖတ်ရသူဖြစ်ရလားဒီမှာဟာလေလုယာလုပ်နေတဲ့အချိန်မှာတဲ့အခန်းမှာဟာလေလုယာလုပ်နိုင်ရလားဒီနေ့အခန်းမှာတော့တင်ဟာလေလုယာမလုပ်နိုင်ဘူးဆိုတော့ဒီနေ့ဖျားเจ้าမှာတော့ဟာလေလုယာနဲ့ဖျားเจ้าထဲမှာပဲဟာလေလုယာလုပ်လို့ရတယ်ဘယ်သူကပြောလဲဒီနေ့ကျွန်တော်တို့ဒီဖယားကိုဝတ်ပြုတ်ကြတဲ့ခါမှာအချိန်တိုင်းနာရီတိုင်းနေရာတိုင်းကိုဝတ်ပြုတ်ရမယ့်အရာဖြစ်တယ်အကြောင်းလို့ကျွန်တော်အသက်တာကအိမ်မတန်မှလိုအပ်တဲ့ညီကွန်ပေါ်နမတို့ပေါ့တတမနေပါနဲ့ပေါ့တတတွေးခေါ်မလို့ပါနဲ့ဒီနေ့ကျွန်တော်ဖယားเจ้าထဲမှာတော့နော်ဖယားကိုဝတ်ပြုတ်တယ်လို့လည်းဟုတ်ပြီမဲ့နော်ကျွန်တော်တို့နော်တကယ်သူမျက်စိမှာတကယ်အခန်းထဲမှာကြည့်တာမကောင်းတဲ့ဇက်ကားတွေဂိုရီယာဇက်ကားတွေပဲကြည့်နေတယ်ဖြစ်ဟုတ်တယ်ဒါတွေကကျွန်တော်တို့ကလွတ်မြောက်ဖို့ရတဲ့ဖြစ်တယ်ဘယ်သူမှအဆောင်ထိုးပြီးပြောတာမဟုတ်ဘူးနော်တက်ပြောတာနော်တက်ပြောတာအဲ့ကြောင့်မလို့ကျမ်းစာကအဲ့လိုတက်ပြောရင်တော့နားခါတယ်ဒီလားမဖြစ်ကိုမဖြစ်ချင်တာအမျိုးကကိုမလုံနိုင်တာဒါလို့ကျွန်တော်တက်တာမှဒီနောက်ကပတ်တော်တွေဖြစ်တဲ့ခါမှာဒီကြောက်စရိအိုးထက်မှာအဲ့ဒီတပိတော်တွေကအစိတ်ခိုင်းတွေကရေကိုဖြစ်တဲ့ခါမှာအဲ့ဒီရေကစပြည့်ရေဖြစ်အောင်ဘုရားခင်ကပြင်ဆင်ပေးတာဖြစ်တယ်အဲ့ခါမှာအဲ့ဒီစပြည့်ရေကိုပွဲအုပ်ထံကိုတွင်းပါပြီးတဲ့ခါမှာတကယ်သွားတွင်းတယ်တွင်းတဲ့ခါမှာ
နော်ပွဲအောက်တွေကသူတို့ကရေကိုလည်းမခောက်ဆိုတော့သူတို့မသိဘူးလေအော်ဒါတကယ်စပြည့်ရေပဲသူတို့ကအစတုန်းကလည်းစပြည့်ရေကောင်းကောင်းထည့်နေတယ်အခုလည်းစပြည့်ရေကောင်းကောင်းထည့်တယ်ဆိုပြီးမှဘာလို့တလဲဆိုတော့အဲ့ဒီမင်္ဂလာဆောင်ပွဲကအရှက်ကွဲမဲ့မင်္ဂလာဆောင်ပွဲကနောက်ဆုံးမှဖြစ်တော့လေကြော်ကြားထင်ရှားတော့တာဖြစ်တယ်ဟာလေလုယာဘာလို့အဲ့ဒါလဲအဲ့ဒီရေကိုကျောက်စရီအိုးချက်ကိုရေပြပါဆိုတဲ့ဖယားသခင်ရဲ့စကားပါလာတဲ့အခါမှာဘုန်းတော်ထင်ရှားတာဖြစ်တယ်အရှက်ကွဲမဲ့မင်္ဂလာဆောင်ပွဲနောက်ဆုံးကြော်ကြားထင်ရှားတာမကဘဲနဲ့ဟိုးလူတွေတကယ်အားတင်လောက်အောင်ဖြစ်သွားတာဖြစ်တယ်ဘာကြောင့်လဲအဲ့ဒီထဲမှာဘာကြောင့်အရှက်မကွဲဘဲနဲ့ဘာကြောင့်ထင်ရှားသွားတာလဲသိလားအဲ့ဒီမင်္ဂလာဆောင်ပွဲမှာသူတို့ကယေရှုခရစ်တော်ကိုလက်ခံခေါ်ဖိတ်ထားလို့ဖြစ်ပါတယ်ငါနဲ့အတူရှိလို့ဖြစ်ပါတယ်ဟာလေလုယာဒါကြောင့်မလို့ဒီနေ့အဲ့ဒီမင်္ဂလာဆောင်ပွဲမှာယေရှုခရစ်တော်ကိုသူတို့ခေါ်ဖိတ်ထားတော့ကြောင့်သူတို့အရှက်ကွဲရောက်မဲ့အချိန်မှာလည်းယေရှုခရစ်တော်ကတာဝန်ယူပေးတာဖြစ်တယ်ထိုနည်းသူပဲဒီနေ့တင်းရဲ့အသက်တာထဲမှာယေရှုခရစ်တော်ကိုလက်ခံခေါ်ဖိတ်ပြီးပြီလားတင်းရဲ့နှလုံးသားထဲမှာယေရှုခရစ်တော်ကိုတင်လက်ခံခေါ်ဖိတ်ပြီးဆိုပါကတင်းရဲ့ခက်ခဲပြဿနာတင်းရဲ့အရှက်ကွဲစေမဲ့အရာတွေအလုံးကဘုရားသခင်ကတာဝန်ယူပေးတာဖြစ်တယ်ဟာလေလုယာဘုရားရှင်နာမတော်ဘုန်းကြီးပါစေဝါဒီတော့ဒါတက်တာမှာလွတ်မြောက်ရတဲ့ဖြစ်တယ်တန်ရှုတော်ဝိညာဉ်လည်းလို့ဖြစ်တယ်။နေ့လွတ်မြောက်နိုင်ဖို့ရတဲ့ဒီနေ့တိမ်နဲ့ကျွန်တော်အသက်တာကဒီနေ့ဖယားသခင်ကိုကျွန်တော်ဆွဲထားဖို့ဖယားသခင်ကိုကျွန်တော်တို့ကဘာလို့တလဲဆိုတော့နေရပေးဖို့လိုအပ်တာဖြစ်တယ်။မင်္ဂလာဆောင်ပွဲကယေရှုခရစ်တော်ကိုဖိတ်ထားသောကြောင့်ယေရှုခရစ်တော်ကိုနေရပေးသောကြောင့်သူ့ရဲ့ပြဿနာအလုံးယေရှုခရစ်တော်ကတာဝန်ယူပေးတယ်လို့ပဲဒီနေ့တိမ်နဲ့ကျွန်တော်အသက်တာမှာလည်းယေရှုခရစ်တော်ကိုနေရပေးလိုက်မယ်ဆိုတော့ဒီနေ့ကျွန်တော်ပြဿနာတခွန်းချင်းစီတိုင်းကလည်းဘုရားသခင်တာဝန်ယူပေးမှာဖြစ်တယ်။တင်းရဲ့ရှေလန်းတလန်းတိုင်းမှာနှုတ်ကပတ်ပါတော့ကြောင့်နှုတ်ကပတ်တော့ပါလာမယ်ဆိုတော့တင်းရဲ့ရှေလန်းတလန်းတိုင်းမှာဇာတာမာနလက်ဖြတ်လို့မရဘူး။ဘာကြောင့်လဲနှုတ်ကပတ်တော့ရှေလန်းဖြစ်နေတော့ကြောင့်တာဝန်ယူတာဖြစ်တယ်။နော်ဆိုတော့ညီကောင်မောင်နှမတို့ကျွန်တော်တို့ဒီအရာကလွတ်မြောက်ဖို့ရတယ်လို့ပြောရဖြစ်တယ်။ဆိုတော့ဒီနေ့မင်္ဂလာဆောင်ပွဲရဲ့အသက်တာကဲ့သို့တင်းတဲ့ကျွန်တော်ကလည်းဖယားကိုနေရပေးမှဖယားကိုလက်ခံပေးတော့နေရဖြစ်စီဖို့လိုအပ်တယ်။အိုးယေရှုခရစ်တော်ဖယားကျွန်တော်ကျမတို့နှလုံးသားထဲမှာကိုတော်နေရယူတော့ပါ။ကိုတော်ကျွန်တော်ရဲ့မင်္ဂလာဆောင်ပွဲထဲမှာကိုတော်နေရယူပေးပါ။ကိုတော်လာပါဆိုပြီးကျွန်တော်တို့ယေရှုခရစ်တော်ကိုဖိတ်ကြရအောင်။ဖိတ်ပါတယောက်ချင်းစီတိုင်းတက်တာပါဖိတ်ပါ။အေးဆိုတော့တင်းရဲ့တက်တာထဲမှာရှိနေဆိုတော့တင်းတကားမှမကြုံတွေ့ဘူးတဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းတွေကိုအလိုလိုနဲ့တင်းရောက်ရှိလာမှာဖြစ်တယ်ရရှိလာတာဖြစ်တယ်ဆိုတော့ကိုနှုတ်ကပတ်တော်နဲ့အပြီးခွာပေးခြင်းနဲ့ကဲနောက်တစ်ခုကျွန်တော်အသက်တာမှာနော်ဘယ်တို့ကိုဆင်ကတ်တယ်လဲဆိုတော့ခုနဆက်မှာဖြစ်တယ်ဒီနေ့ပိလမင်းကိုဆင်ကတ်ပါလားတမဟုတ်ကျွန်တော်တို့ကခရစ်တော်ကိုဆင်ကတ်ပါလားဒီနေ့ငါဒီထဲမှာတင်ဆင်ကပ်ပြီးသားဖြစ်တယ်။ဒါပေမဲ့တင်တတိမထားမိလို့တင်ဘဒုတ်ကိုဆင်ကပ်လို့ဆိုဒီနေ့ကျွန်တော်တို့ပြန်လဲဆင်ချဖို့ရတဲ့ဖြစ်တယ်။ငါတို့ကဘဒုတ်ကိုဆင်ကပ်ထားတာလေ။ကဲဆိုတော့ကျွန်တော်တို့ကျမ်းစာတစ်ပတ်နဲ့ပြန်လဲခွာပေးတော့ခြင်းဖြစ်တယ်။ခုနရှမသက်ခရစ်ဝင်အခန်းကြီး29မှာခုနမဟုတ်ပါဘူးနော် sorry ။ရှမသက်ခရစ်ဝင်အခန်းကြီး29အငယ်22ကနေ24ရှင်မတဲခရစ်ဝင်29ကနေ24ကိုကျွန်တော်တို့အတူကနှုတ်ကပတ်တော်နဲ့ဆင်ခြင်ပွင့်ရတဲ့ဖြစ်တယ်။ကဲအားလုံးတွေ့ကြပြီဆိုတော့ကျွန်တော်တို့အတူကဖတ်ကြရအောင်1 2 3ပိလမင်းကလည်းတို့ဖြစ်လင်ခရစ်ဟုခေါ်သောယေရှုကိုအဘယ်သို့ပြုရမည်နည်းဟုမေးပြန်တော့သူတို့အပေါင်းတို့ကသူဒီလက်ဝါးကားတိုင်မှရိုက်ထားခြင်းကိုခံပါစီလောဟုဆိုကြ၏မြို့ဝင်မင်းကလည်းအဘယ်ကြောင့်နည်းအဘယ်အပြစ်ကိုပြုပြီးတနည်းဟုမေးလျင်သူတို့သည်လက်ဝါးကားတိုင်မှရိုက်ထားခြင်းကိုခံပါစီလောဟုလူအများတို့အားတာ၍ဟိကြော်ကြ၏ပိလမင်းသည်မိမိမနိုင်လူအများတာ၍ယုံရင်ခပ်ညပြုတ်ကြသည်ကိုမြင်လင်ရေကိုယူ၍လူများရှိတွင်မိမိလက်ကိုဆေးလျက်ဤဖြောင့်မတော်သူဤအသွေးသည်ငါကင်းရှင်းဤအမှုကိုတင်တို့ကြည့်ရှုလောဟုဆို၏တော့ဆိုတော့ဒီလိုကပတ်တော်အဖြစ်နဲ့အရောက်တိုင်းကိုဖျက်ခင်ကောင်းချီးပေးပါစေဆိုတော့ဒီနေ့ပိလမင်းကဘာလို့တလဲဆိုပိလမင်းကအဲ့တော့ယေရှုခရစ်ဆိုတဲ့သူကငါတို့ဘယ်လိုပြုတ်ပြရမလဲပတ်တစ်ခါပွဲနေ့မှာတနေ့တစ်ခါလူလက်ထုံးစံရှိတယ်ထို့ကြောင့်သူ့ကိုလည်းလူရမယ်သူ့ကိုမလူနဲ့ဘာညာပြောရခါမယ်ဆိုတော့သူ့ကိုမလူရဘူးပြောတော့ငါသူ့ကိုဘယ်လိုလုပ်ပြရမလဲသူ့ကိုဘယ်လိုလုပ်ပြရမလဲပြောတဲ့ခါမှာလူတွေကဘာပြောလဲဆိုတော့သူ့ကိုလက်ဝါးကားတိုင်မှာတင်ပေးပါလက်ဝါးကားတိုင်ကိုတင်ပေးပါ
ငါတို့လိုချင်တာလဲဝါကတဲ့ဆိုတာဂျူးဘာသာတွေကောင်းဆောင်မှာဘောနော်ဘာသာရေးကောင်းဆောင်မှာဒီလိုပြောတော့တာဖြစ်အဲ့ခါမှာပိလာမေကလည်းဟာအဲ့ဆိုတော့သူ့ကိုဒီလိုလုံရအောင်ဒီလိုလက်ဝါကတိုင်မှာပေးလောက်ရအောင်သူကဘာအပြစ်ကိုပြုတ်မိပြီးတလဲသူကဘာအပြစ်ရှိလို့လဲလူအမီမှာတော့ယေရှုကတော့ကအပြစ်မရှိဘူးပိလာမေကိုတိုင်လည်းပြောတယ်ဒီဖြောင့်မတော်သူဤအသွေးကိုငါနဲ့မဆိုင်ဘူးဘာဖြစ်လဲဆိုတော့သူအပြစ်ငါမရှာလို့မတွေ့ဘူးနော်ဒါပေမဲ့ပိလာမေကမိမိမနိုင်မှသူတိလေလက်ဝါကတိုင်တပ်ပေးပါလောက်ဝဲကတိုင်မနော်နေရာပေးပါဆိုပြီးမှလူတွေကပေါ်ဟိတယ်မပြောနေတဲ့ချိန်မှာပိလာမေကလည်းသူကလည်းတော့သူကြောက်တော့သူလည်းအခါမှာသူအရှင်တော့ကဲဆိုတော့သူ့ကိုလို့ချင်းဒီအတိုင်းယူတော့ပါသူ့ရဲ့ဖြောင့်မခြင်းရဲ့အရာကိုငါနဲ့မသက်ဆိုင်ဘူးဆိုရင်ပိလာမေကခရစ်တော်နဲ့ငါနဲ့မသက်ဆိုင်ဘူးဆိုရင်မိမိရဲ့လက်ကိုရေနဲ့ဆေးတော့လိုက်တယ်ဖြစ်တယ်ရေနဲ့ဆေးတော့တယ်အဲ့ဆိုတော့ဘာပြောချင်တယ်ဆိုရင်ကျွန်တော်အသက်တာမှာပိလာမေရဲ့ကိုပိလာမေကိုကျွန်တော်ဆင်းကပ်မယ်ဆိုရင်ပိလာမေဆိုတဲ့အရာကိုဘာကိုဆိုလို့ရှိတယ်ဆိုဘာတတရားကိုဆိုလို့ရှိဖြစ်ပါတယ်ဒီနေ့ဘာတတရားကိုကျွန်တော်တို့ရက်တည်တဲ့ခါမှာဘာတတရားကငါတို့ကိုဘာလုပ်ပေးလဲ control တစ်ခုလုပ်ပေးတာဖြစ်တယ် remote တစ်ခုလုပ်ပေးတာတင်ကြော်ရှင်လဲသူကြော်မယ်သူလှုပ်ရှင်လဲလှုပ်မယ်သူဖြစ်ချင်တဲ့အရာကိုသူဖြစ်သွားတာဒါဘာတတရားပဲဒါကြောင့်ဒီနေ့ဒီကျွန်တော်တို့အတက်တာမှာနေတဲ့ခါမှာပိလာမေဆိုတာကလည်းနောက်တစ်ခုဘာနဲ့တူတယ်လဲဆိုတော့ပိလာမေဆိုတဲ့အရာကလည်းလောကရဲ့အရာတစ်ခုဖြစ်ပါတယ်အဲ့တော့လောကအရာကတင်ဖြစ်ချင်တဲ့အရာအလုံးဖြစ်ခွင့်ပေးတယ်ပိလာမေကဒီသူကဖြောက်မှတယ်ဆိုတော့ तू သိလားမသိဘူးလားသိတယ်ယေရှုခရစ်တော်အပြစ်မရှိဘူးဆိုတာကပိလာမေကောင်းသိတယ်အပြစ်ရှာလို့မတွေ့ဘူးတို့တော့ပိလာမေကအခွင့်ပေးလားမပေးဘူးလားပေးရတာဖြစ်တယ်ဆိုတော့ဘာပြောရှင်လဲအပြစ်လောက်တယ်မကောင်းဘူးဒီသူရအပြစ်ကမရှိဘူးဒါကြောင့်မလို့အဲ့ဒီလူတွေအားလုံးကသူ့ကိုအသေးတတ်မဆိုတော့သူတို့ကအပြစ်များတော့သူဖြစ်မယ်ဟုတ်လေအပြစ်မရှိတော့သူကိုသူတို့လောက်ရလေပိလာမေကကောင်းသိလားမသိလားသိတယ်ဒါပေမဲ့ပိလာမေကဘာလုပ်တယ်အခွင့်ပေးလိုက်တယ်ဒါကြောင့်လို့ဘာပြောရှင်လဲတင်းဒီပိလာမေကိုမတိုးဝင်စိတ်ကပိလာမေစီကိုတင်စိတ်ကမရှိတော့တင်လောက်တင်ဖြစ်ချင်တဲ့အရာအပြည့်တွေအလုံးစုံတဲ့တင်းကိုလှုပ်ခွင့်ပေးတာရှိတယ်ဒါတော့ကျွန်တော်ဖခင်ကမကြိုက်ဘူးအမတော်အရက်တောက်တာလည်းဖခင်မကြိုက်ဘူးဘီယာတောက်တာလည်းဖခင်မကြိုက်ဘူးဒါပေမဲ့ကျွန်တော်ကပိလာမေစီကိုပဲကျွန်တော်တို့ကတွားပြီးမှနာခံတဲ့ခါမှာပိလာမေကကောင်းတော့မကောင်းဘူးကွယ်ဘုန်းတော်ဒါပေမဲ့တင်လှုပ်မဆိုရင်လည်းငါခွင့်ပြုပါတယ်ဒါပေမဲ့တင်အပြည့်ငါလည်းမဆိုင်ဘူးနော်တင်ငရဲတွားတကူဟောတွားအမျိုးပေါ့နော်ဆိုတော့ကျွန်တော်တက်တာမှာဘာဖြစ်နေလဲဆိုတော့ဒီနေ့ဒီအရာကနေကျွန်တော်ယုံထွက်နိုင်ဖို့အတွက်ကဘာလိုအပ်တယ်လဲဆိုတော့ဒီပိလာမေစီကိုတင်မရတည်ဘဲနဲ့ဖခင်တခင်စီဖက်ကိုရက်တည်ဖို့လိုအပ်တာဖြစ်တယ်နော်ဖခင်စီကိုကျွန်တော်လက်လာဖို့လိုအပ်ဖြစ်တယ်ပိလာမေကျတော့သူ့ကိုစင်ကပ်မယ်ဆိုတော့နေဖြစ်ချင်တဲ့အရာအလုပ်ကိုသူဖြစ်ခွင့်ပေးလိုက်တာဖြစ်ခွင့်ပေးလိုက်တယ်လေအဲ့ဒီလူကလည်းနေတော့ယူမဆိုရင်လည်းဒီတိုင်းယူသွားပါငါလည်းမဆိုင်ဘူးလို့ယူကြတယ်လို့ဆိုတော့ဒီနေ့ဘာပြောချင်တယ်လဲဆိုတော့ဒီနေ့အသက်တာမှာလူမြောက်ချင်ရတော့ဆိုရင်လောက်ပန်ခွင့်သူပေးတော်ညာလည်းပဲသူကတာဝန်မယူပေးဘူးသူနဲ့ပတ်သက်လာတဲ့အလုံးကနေတော့ပုံမဲ့ခံမှာဖြစ်တယ်ဆိုလို့ရှိရင်ကတော့ဒီနေ့ကျွန်တော်အသက်တာမှာဒီအရာကနေကျွန်တော်တွားပြီးမှရက်တည်ခဲ့မယ်ဆိုရင်တော့ဒီနေ့လုံးဝကျွန်တော်တို့လှုပ်ဆောင်ခဲ့တဲ့အရာတွေအားလုံးကကျွန်တော်တို့ကပဲပြန်လဲရိတ်သိမ်းရမှာဖြစ်ပါတယ်ဒါကြောင့်မလို့တမန်ကျမ်းစာထဲမှာတင်စိုက်တည်အတိုင်းရှိတ်ရမှာဖြစ်တယ်ကျွန်တော်တင်ပိလာမေရဲ့မြေကွက်ထဲမှာနော်တင်ကမျိုးစိကျဲမလားတမဟုတ်ရဲ့ယေရှုခရစ်တော်ရဲ့မြေကွက်မှာတင်မျိုးစိကျဲမလားတင်ကြိုက်တာကျဲလို့ရတယ်နော်အထူးသဖြင့်ကျွန်တော်တို့လူငယ်တွေလူမြောက်ဖို့လိုအပ်တယ်ဖြစ်ကျွန်တော်အသက်တာမှာမလုံဆောင်နိုင်ဘူးမကောင်းမှသိတယ်ဒါပေမဲ့ကျွန်တော်ကမကောင်းမှသိတယ်ဖယားမကြိုက်မှသိတယ်တိုးတော့ကျွန်တော်တို့မရှောင်နိုင်တာအဲ့ဒါကဘာလဲပြဿနာနံပါတ်1အတွေးသားဆန္ဒမှာတလကောင်းဘာဖြစ်လဲအတွေးသားပါလို့ပဲကျွန်တော်ကတောင်းစားတယ်လေအတွေးသားကတောင်းတယ်လေအတွေးသားတောင်းတဲ့ခါမှာနော်ကျွန်တော်မရောက်ဖို့တဲ့နေရာလဲရောက်နိုင်တယ်ကျွန်တော်မစားဖို့တဲ့အစားစားလဲစားနိုင်တယ်မတော့ဖို့တဲ့အတော့လဲတောက်နိုင်တယ်ဖယားမကြိုက်တဲ့အရာလဲကျွန်တော်လုံနိုင်တယ်ဘာကြောင့်လဲကျွန်တော်အတွေးသားကကျွန်တော်ကိုဖုံးလွှမ်းတာဖြစ်တယ်အဲ့ဒါကအမောင်လောကမှာကျွန်တော်ရောက်ရှိလာတာဖြစ်တယ်ကျွန်တော်အဲ့ဒီအမောင်လောကကနေဖွဲ့လာနိုင်ဖွင့်တဲ့ဒီနေ့ဖယားသခင်ကဘာကိုစီလို့လဲဆိုတော့တပါးဒီတော့တာတော့ကိုဒီလောကကိုစီလို့ဖြစ်တယ်ယေရှုခရစ်တော်ဒီလောကကိုလာတဲ့ခါမှာဘာသာတရားအတွက်တူလာပြီးမှလှုပ်ပြတာမဟုတ်ဘူးလူသားအားလုံးတက်လာလို့ဖြစ်တယ်ပြီးတော့ယေရှုခရစ်တော်ကဒီလောကကိုဆင်းလာတဲ့ခါမှာတန့်ရှင်းနေတော့သူအတွက်ကောင်းနေတော့သူအတွက်အကျင့်ကောင်းနေတော့သူအတွက်လာတာမဟုတ်ဘူးတဲ့ဒီနေ့တင်နဲ့ကျွန်ုပ်ခုနဒူးဆက်ကိုကျင်လေတဲ့သူရဲ့အသက်တာကိုလာပေးတာဖြစ်တယ်ကျွန်တော်အဲ့ဒီအထဲကနေလူမြောက်ဖွဲ့ရတဲ့ဘုရားသခင်ခရစ်တော်ဆိုတဲ့သူကလာဖြစ်တယ်ကျွန်တော်ခရစ်တော်ကိုတင်ဆင်းကပ်မယ်ဆိုရင်တော့သူအားလုံးတာဝန်ယူပေးမယ်ဟာလေလုယာဆိုတော့ကျွန်တော်ကျမ်းစာတစ်ပိုက်နဲ့
ခေါ်အပ်ပြီးတော့ချင်တယ်နော်ကျမ်းစာတစ်ပိုင်းနဲ့ခေါ်အပ်ပြီးချင်တယ်အဲ့ဒီကျမ်းစာကရှင်ယောဟန်ခရစ်ဝင်အခန်းကြီး73ရှင်ယောဟန်ခရစ်ဝင်အခန်းကြီး73အငယ်9ကနေ10ဖြစ်တယ်ခုနပိလမင်းအခုယေရှုလက်ရောက်လာပြီနော်ခုနပိလမင်းအသက်တာဖြစ်သွားပြီအခုယေရှုခရစ်တော်အသက်တာပြည့်ကြည့်မယ်နော်ဆိုတော့ဘယ်သူရဲ့အသက်တာကိုကျွန်တော်တို့လုံမယ်ဆိုရင်တော့ဘယ်သူအသက်တာကိုကျွန်တော်တို့စင်ကပ်မယ်ဆိုပဲကျွန်တော်အသက်ဘယ်သူအသက်ကိုစင်ကပ်မယ်အကျိုးရှိမလဲဆိုတော့ဆိုရှင်းရှင်းပြရတဲ့ဖြစ်တယ်ဆိုတော့တက်ကြပြီဆိုရင်တော့ဒီနေ့ရှင်ယောဟန်ခရစ်ဝင်အခန်းကြီး73ငယ်9ကနေ10ဖြစ်ကိုကျွန်တော်တို့ဖတ်တော့ကြရအောင်1 2 3ထို့နောက်မှရေကိုအန်တိုး၌လောင်၍တပိတော်တို့ဤရှေကိုစီးပြီးမှခါ၌စီးထားသောပဝါနိတုတ်တော်မူ၏ရှေမုန်ပေတရိစီတို့ရောက်လာသောအခါတပိတော်တို့ကသခင်ကိုတော်သည်အကျွန်ုပ်ရှေကိုရှိတော်မူသလောဟုမေးလျှောက်၏ယေရှုကလည်းတင်ဒီငါပြုတ်သောအမှုကိုယခုနားမလဲသည်နောက်မှတိလိမ့်မင်းဟုမိန့်တော်မူ၏ပေတရုကလည်းကိုတော်သည်အကျွန်ုပ်၏အခြေအနေကိုအလင်းစေးတော်မမူရဟုလျှောက်၏ယေရှုကလည်းတင့်ကိုငါမစေးရလင်တင်ဒီငါနှင့်မဆက်မဆံရဟုမိန့်တော်မူ၏ဒီနောက်ကပတ်တော်အဖြစ်တယောက်ချင်းစီတိုင်းတမဖျက်ခင်ကောင်းချီးပေးပါစေဒါ၍နားလည်နေတော့ဉာဏ်ပညာအလင်းရှိပါစေကဲဆိုတော့နောက်ဆုံးတစ်ခုမှကျွန်တော်ဗာတွေ့ရလဲဆိုတော့တင်းချေကိုငါမစေးရလင်တင်ဒီငါနဲ့အတူမဆက်ဆံရပြောတာအတိတ်ဘက်ကတင်းချေကိုငါမရှိရင်တင်ဒီငါရဲ့တပိတော့မဖြစ်နိုင်လို့ပြောရှင်ဖြစ်ပါတယ်ဒီတင်းချေကိုငါမရှိရလို့ဆိုရင်ငါတပိတော့နဲ့မဆိုင်ဘူးနော်ဒါကြောင့်တင်းချေကိုငါဆေးရမှာဖြစ်တယ်ဆိုတော့ခုနကျတော့ပိလမင်ကနီတို့လိုချင်ဒီတိုင်းယူသွားပါဒါပေမဲ့သူနဲ့ပတ်သက်ငါနဲ့မဆိုင်ဘူးဆိုမှပိလမင်ကရေကိုသူ့လက်နဲ့သူဆေးတယ်အခုကျတော့ယေရှုခရစ်တော်ကငါဒီလူသားအားလုံးနဲ့တက်ဆိုင်တယ်ဆိုမှတပိတော်ရဲ့ရှေကိုတမန်တော်ရဲ့ရှေကိုမလို့လဲဆေးပေးလိုက်တာဖြစ်ပါတယ်အတိတ်ဘက်ကတိမ်နဲ့ကျွန်ုပ်ကကောင်းတဲ့သူမဟုတ်ဘူးတိမ်နဲ့ကျွန်ုပ်ကဖြောင့်မတာမဟုတ်ဘူးတိမ်နဲ့ကျွန်ုပ်ကအရာလိမ်မာလို့မဟုတ်ဘူးအပြည့်နဲ့ကျင်လေတော်သူဖြစ်တယ်အဲ့ဒီအပြည့်တွေကျင်လေနေတဲ့အခါမှာကပ္ပဦးချမ်းမှာဖျက်ခင်ပါပြောတဲ့ဆိုအဲ့ဒီလူတွေအပြည့်များလာတဲ့အခါမှာဖျက်ခင်လူကိုဖန်ဆင်းခြင်းတဲ့ပုံမှာနော်နောင်တရတာဖြစ်တယ်ဖျက်ခင်လူကိုဖန်ဆင်းခါမှာအိမ်မတမ်းမနောင်တရတယ်ဘာလို့လဲအပြည့်ဒုစက်မှာကျင်လေတော်တာဖြစ်တယ်အဲ့တော့အဲ့ဒီအပြည့်ထိုက်ကနေကျွန်တော်တို့ကျင်လေနေတဲ့အခါမှာဖခင်သခင်ကလူမြောက်ဖွင့်တဲ့ဘာလို့တလဲဆိုတော့နေယေရှုခရစ်တော်ကိုဒီလောကကိုဆင်းလာမှယေရှုခရစ်တော်ကတရားဟောတယ်နမိတ်လက္ခဏာပြတယ်အမျိုးမျိုးပြုတယ်မတတ်ရှင်းသောသူကိုတတ်ရှင်းစေတယ်မဖြောင့်မသောသူကိုဖြောင့်မစေတယ်ဒီနေ့ဒီအရာတွေအားလုံးကယေရှုခရစ်တော်ကဘာလို့တလဲဆိုတော့အပြည့်ရှိမှတိလို့သူ့ရဲ့တမန်တော်ရဲ့သူ့ရဲ့တပည့်တော်တွေအပြည့်ရှိမှတိလို့ဘာလို့တလဲဆိုတော့နေတို့ရဲ့ခြေတောက်ကတခါတလေခြေတောက်ကဒီခြေတောက်ကအရက်ဆိုင်မတော်တဲ့မကောင်းဘူးလေဒါပေမဲ့မတော်ဘူးလားသွားတယ်လေဒီရှေ့တော့ကတော့တခါတလေမှာနှစ်ကမတော်နဲ့မတော်ဘူးလားသွားတယ်လေကျတော့ရှေ့တော့မကောင်းတော့ရှေ့တော့ကမတော်စီသူ့ရဲ့သွားလို့မရဘူးလေရှေ့တော့ကပါတော့ကြောက်သူကတကိုယ်လုံးသွားတဲ့ခါမှာယေရှုခရစ်တော်ကလူတွေရဲ့မကောင်းနေတယ်မတတ်ရှင်းစေတဲ့သူ့ရဲ့ဒီပန်းဆိုင်ရတွေအားလုံးယေရှုခရစ်တော်ကရှေ့တော့ကိုတပိတော်ရဲ့ရှေ့ကိုစီးပြီးပြငါဒီလူသားအားလုံးနဲ့တက်ဆင်တယ်ငါတင်လို့ရှေ့ကိုငါမဆေးဘူးစီတော့တင်ဒီငါတပိတော်နဲ့မဖြစ်နိုင်ဘူးကျတော့ငါတပိဖြစ်ဖို့ရတဲ့တင်လို့လက်စီကိုအားလုံးကရှိမယ်ဆိုလို့ရှင်ကအပိထဲကနေတင်လို့ကိုငါရွေးနှုတ်မယ်လို့ပြောရှိပြပါတယ်ဟာလေလုယာနော်ဆိုတော့ဒီနေ့ကျွန်တော်တို့ကမလွတ်မြောက်နေတဲ့အရာပိလမင်းလက်ထဲမှာမလွတ်မြောက်နေတဲ့အရာအခုဘယ်သူလက်ထဲကိုလွတ်မြောက်နေတယ်ဆိုယေရှုခရစ်တော်ရဲ့လက်ထဲကိုလွတ်မြောက်တာဖြစ်တယ်ဟာလေလုယာဆိုတော့ဒီနေ့တင်ကဘယ်သူရဲ့တက်တာမှာစိတ်ကရလဲပိလမင်းရဲ့လက်ကွက်ထဲမှာတမို့ယေရှုခရစ်တော်ရဲ့လက်ကွက်ထဲမှာလားဒီနေ့ယေရှုခရစ်တော်ရဲ့ရေထဲမှာတင်ပါမရှိတော့တင်ရှေ့ကိုဆေးပြမှာဖြစ်တယ်ပိလမင်းရဲ့ရေထဲမှာနေမရှိတော့ပိလမင်းကငါနဲ့မဆိုင်ဘူးဆိုသူ့လက်ကိုသူဆေးတယ်ငါနဲ့မဆိုင်ဘူးငါနဲ့ရှင်းတယ်ဆိုပြီးမှသူ့လက်ကိုသူဆေးတယ်ပိလမင်းငါကလူသားအားလုံးနဲ့တက်ဆင်တယ်တင်းအပြစ်အားလုံးကိုငါရွေးလိုက်တယ်ထို့ကြောင့်တင်ငါတပိတော်ဖြစ်စေခွင့်တဲ့ဒီနေ့တင်းကိုငါဆေးပေးတယ်ဘာလို့ဆေးပေးလိုက်ရတာလဲအပြစ်ရှိတဲ့လူသားနဲ့အပြစ်မရှိတဲ့ဖခင်ပေါင်းစလို့မရဘူးလေဒါကြောင့်လို့အဲ့ဒီလူသားတန့်ရှင်းစေဖွင့်တဲ့ဖခင်ကအပြစ်ကိုဆေးပေးရတာဖြစ်တယ်တန့်ရှင်းပေးတယ်ဗျတန့်ရှင်းသွားစီတော့အပြစ်မရှိတဲ့လူသားနဲ့အပြစ်ရှိတဲ့လူသားနဲ့အပြစ်မရှိတဲ့ဖခင်ကိုပြန်လဲပေါင်းစည်းဖွင့်ရတဲ့ဖြစ်တယ်ဟာလေဒါကြောင့်ယေရှုခရစ်တော်ကပြောလဲငါဒီလမ်းခရီးဖြစ်တယ်တမန်တရားလည်းဖြစ်တယ်အသက်ဖြစ်တယ်ဆိုတော့ငါဒီလမ်းခရီးဖြစ်တဲ့ပြကမှာယေရှုခရစ်တော်ရဲ့လမ်းကိုလိုက်မယ်စီတော့တင့်ရှေ့ကိုခိုင်းမှာဖြစ်တယ်တင်ဒီခရစ်တော်ရဲ့တပည့်တော်ဖြစ်မယ်တမကပဲနဲ့ဒီနေ့တင်းရဲ့ဘဝတစ်ခုလုံးကသူကတာဝန်ယူရဖြစ်တယ်
ဆိုတော့ဒီနေ့ခရစ်တော်ရဲ့တပည့်တော်ဖြစ်လာပြီးဆိုရင်တော့တင်ရတက်တာတင်ပြောဆိုနေတဲ့စကားတင်လှုပ်ဆောင်နေတဲ့အလုပ်ပေါ်မှာလည်းဘုရားသခင်ရဲ့အလိုတော်နဲ့လောကမြင်ရမယ်ဘုရားသခင်လူရှိဘုရားရှိမှလည်းတင်ကပြတ်တတ်ရရမယ်ဘာဖြစ်လဲတင်လှုပ်တာဘုရားသခင်အလိုတော်ညင်လေအလိုတော်ညင်ဆိုကျွန်တော်ခိုးကြုံခိုးဝဲစားလှုပ်စားမလို့ဘူးဘုရားလူရှိမှလည်းပေါ်တင်လှုပ်လိုက်ရတယ်ဖြစ်လေဘုရားသခင်ကြိုက်နေတဲ့အရာတွေမဟုတ်လားနော်ဆိုတော့ဘုရားသခင်ကြိုက်နေတဲ့အရာဖြစ်တဲ့ကြောင့်ဘုရားရှိမှကျွန်တော်ပေါ်တင်လှုပ်ဆောင်ခွင့်ရတာဖြစ်တယ်အဲကြောင့်လို့ဒီနေ့ကျွန်တော်တို့ကဘယ်လိုအခြေအနေပဲရောက်ပါစေငါကဘုရားသခင်ရွေးနှုတ်ထားတော်သူဖြစ်တယ်ဆိုတော့ကိုတင်မသိစိတ်ထက်ကနေတင့်ကိုအမြဲတမ်းစကားပြောတာဖြစ်တယ်ဒါကြောင့်လေခရစ်တော်နဲ့ပြန်လည်မွေးဖွားတာဖြစ်တယ်နော်ဆိုတော့ဒီနေ့ကျွန်တော်တက်တာမှာယေရှုခရစ်တော်ရဲ့ရှေ့ပေးခြင်းကိုခံတဲ့သူဖြစ်ဖို့လိုအပ်တာဖြစ်တယ်ဒီနေ့ငါနဲ့မဆိုင်ဘူးဆိုတဲ့နေရာမှာတင်သွားမယ်ဆိုတော့တင်အားလုံးတင်ကြခံဖြစ်တယ်ဒါပေမဲ့ဒီနေ့ယေရှုခရစ်တော်ကိုဆက်ကမယ်ဆိုရင်ယေရှုခရစ်တော်ထံကိုတင်လာပြီးမှယေရှုခရစ်တော်ရဲ့ဆုံးမဩဝါဒမှာတင်နာခံမယ်ဆိုရင်တော့ဒီနေ့တင်ဒီမှာလာချင်းကနေပြန်ချင်းလုံးဝအသက်တာမှာပြောင်းလဲသွားလိမ့်မယ်မနေ့ဖန်ကြရင်တင်တို့ဖုံးဆက်လိုက်မှာငါလုံးဝဖျားဖက်မှာပေါ့နော်ဖျားဖက်မှာငါဆက်ကတော့မယ်ဖျားဖက်မှာလုံးဝတော့ငါမရှောင်နေတဲ့ຢာတွေငါမလုံနေတဲ့ຢာယေရှုကတော့ဆေးပြီးတော့မနေ့ညတော့ကယေရှုဆေးပြီးတော့ပြီဆိုတော့ဒီနေ့ငါလုံးဝဖျားသခင်ဖက်မှာငါရပ်တည်မယ်ဆိုတော့ဖျားသခင်အတုံးပြုတဲ့ဘောနော်ဝက်ချင်းလီတာငါဖြစ်အောင်ဖျားသခင်ငါအတုံးပြုမယ်ပြီးတော့ဖျားသခင်အတုံးပြုတဲ့မျိုးချင်းနေရာမှာဖျားသခင်ငါခံထိုင်းနေရာမှာငါနေမယ်ဆိုရင်တင်ပြတ်တာနဲ့တင်ဒီလူရှိဖျားရှိမှာလှုပ်ဆောင်နေမယ်ဆိုရင်တော့တင်ဒီဖျားသခင်အတုံးမပြုလို့ကိုမရတော့တာဘာလို့လဲတင်ဆုံးဖြတ်ချက်ကမှတော့လို့ဖြစ်ပါတယ်ကျွန်တော်လှုပ်ဆောင်ပါနေ့ကျွန်တော်တို့ဘောနော်မျိုးကြီးသမားတွေဘောနော်ဝက်ရှင်သမားတွေတကယ်ဘုရားသခင်ဘုန်းတော်ထင်ရှားရမှာဖြစ်တယ်ဘုန်းတော်ထင်ရှားရမှာဖြစ်တယ်ဒီတဲ့တက်တာမှာတီမှာတချင်းဆိုနေတဲ့ခါမှာဒီမှာပဲတွေ့တယ်မဟုတ်ဘူးဟိုအင်တာနက်လိုင်းပေါ်မှာရောက်နေတာဖြစ်တယ်အဲ့တော့အင်တာနက်လိုင်းမှာရောက်သွားကျွန်တော်တို့ကဒီတိုင်းဆိုတော့နော်ဘာမှမပြောသလိုနဲ့ဆိုတော့လွတ်မြောက်ခြင်းမရှိဘူးဆိုနေတယ်ဘယ်သူမှလည်းတက်တာမှာဒီအတင်းတော်ကလည်းလွတ်မြောက်ခြင်းမရှိပါလားသူများပြောမှာပဲဒါပေမဲ့တင်ကဒီမှာအားရပါရစနဲ့ဝေါရှာတာဘာစိမ့်မနေလူလောက်ဆိုလောက်ကြည့်ပါဒီအတင်းတော်ကဝိညာဉ်တော်နဲ့တကယ်ပြေဝပါလားဆိုမှဒီမှာပဲဘုန်းတော်ထင်ရှားမလို့လူရှိဖျားရှိမှာလုံးဝဘုန်းတော်ထင်ရှားမှာဖြစ်တယ်ဟာလေလုယာကျွန်တော်တို့ကပြောင်းလဲခြင်းတန်ပြီကျွန်တော်ပြောင်းလဲခြင်းတန်ပြီဆိုတော့ကတင်ကဘာကိုမပြောင်းလဲသေးလို့လဲလောကရဲ့ဇာတိဖက်မှာတင်မပြောင်းလဲနိုင်တယ်လို့တော့ပြောင်းလဲလာဖို့ရတဲ့ဒီနေ့ဘုရားခင်အတင်ကိုစကားပြောတာဖြစ်တယ်အရောက်တိုင်းကိုဘုရားခင်သူ့ထစ်စကားပြောပါစေနော်ဆိုတော့ဒီနေ့တင်တဲ့ကျွန်တော်ကမကောင်းဘူးတင်တဲ့ကျွန်တော်ကအပြစ်ရှိတော်သူဖြစ်တယ်တင်တဲ့ကျွန်တော်ကတခါတလေမှာနော်ဘုရားเจ้าမှာလာတယ်မယ်ဟန်ဆောင်ခြင်းနဲ့အာနာတော့မလာစားမလာတစ်ခေါက်နှစ်ခေါက်ရှိလို့ခဏနေဆရာကလည်းပေါ့နော်ဖတ်တဲ့ဥစ္စာကလည်းငါတို့ကိုမျက်စောင်းထိုးကိုတော့ပဲငါတို့ကိုတမျိုးထင်တော့ပါပဲဆိုမှလာတယ်ဆိုလို့လည်းရှိတယ်နော်ရှိပါပဲကိုတိတ်ဆိုပဲဒီနေ့သူများကိုလိန်လို့ရတယ်ကိုလိန်လို့မရဘူးနော်ဆိုတော့ကျွန်တော်တို့ကမဖြောင်းမမှုမတန့်ရှင်းဘူးကျွန်တော်ကမကောင်းဘူးတိုးတော့ဒီကနေ့ကျွန်တော်ကလူဆိုးဖြစ်တယ်ဒါပေမဲ့လူဆိုးဖြစ်ပေမဲ့လည်းလူဆိုးတွေရဲ့နောက်ဆုံးရလာတဲ့ရက်လက်တစ်ခုကိုကျွန်တော်တမန်ချမ်းစာနဲ့ရှင်းပြပေးရှင်တယ်တကယ်အဲ့ဒီလူဆိုးရတဲ့တာဒီနေ့ပြောရှင်တယ်နော်လူဆိုးချင်းအတူတူဖြစ်ပေမဲ့လည်းမတူဘူးဟာဆရာဆိုတော့လူဆိုးချင်းဖြစ်ပါလဲနဲ့ဘာလို့မတူလဲမတူဘူးလူဆိုးချင်းကအတူတူပဲဒါပေမဲ့မတူဘူးသူ့ရဲ့နာမည်ကလူဆိုးချင်းဆိုတာအတူတူပဲနာမည်တော့သူကလည်းလူဆိုးသူကလူတတ်သမားသူကလည်းလူတတ်တဲ့ဆိုလို့ချင်းကတင်လဲအပြစ်သားပဲလေကျွန်တော်လည်းအပြစ်သားပဲလေအဲ့တော့အပြစ်သားချင်းကတူတူပဲဒါပေမဲ့မတူဘူးအဲ့တော့ဒီနေ့အပြစ်သားချင်းတူတယ်ဒါပေမဲ့မတူဘူးဆိုတော့နှုတ်ကပတ်တော်အဖြစ်နဲ့ကျွန်တော်ခွန်အားပေးခြင်းဖြစ်ပါတယ်ဘုရားနှုတ်ကပတ်တော်ပဲနဲ့တော့ကြရအောင်ဘုရားအချိန်လည်းနေပြီဆိုတော့နော်အဲ့တော့ဆိုတော့ဘုရားလုကာခရစ်ဝင်အခန်းကြီး23အငယ်39ကနေ43ထိရှင်လုကာခရစ်ဝင်အခန်းကြီး23အငယ်39ကနေ43ထိဖြစ်ပါတယ်ကဲတွေ့ကြပြီလား49ကနေ39ကနေ43ထိနော်ဆိုတော့ကျွန်တော်တွေ့ကြပြီဆိုတော့အတူကဖတ်ကြရအောင်1 2 3ဆွဲထားသောလူဆိုးနှစ်ယောက်တို့တွင်တယောက်ကတင်ဒီခရစ်တော်မာလင်ကို၎င်းငါတို့ကို၎င်းကဲတင်လော့ဟုကိုတော်ကိုကဲ့ရဲ့၍ဆိုလေ၏တယောက်မူကမိမိအဘော်ကိုဆုံးမ၍တင်ဒီဤသူနီးသူအပြစ်ဒဏ်ခံလျက်ပင်ဖယားသခင်ကိုမကြောက်သလောငါတို့ဒီကိုပြုတ်သောအပြစ်နှင့်အလျှောက်ကိုခံရသည်ဖြစ်၍တရားသဖြင့်ခံရကြ၏
ဤသူကအပေအဖြစ်ကိုညာပြုတ်ပြီးဆိုပြီးလေတခင်ကိုတော်ဒီနိုင်ငံတော်တည်လက်ကြွလာတော်မူသောအခါအကျွန်ုပ်ကိုအောင်မေ့တော်မူပါဟုယေရှုကိုလျှောက်ဆို၏ယေရှုကလည်းငါအမှန်ဆိုဒီကယာနှစ်တွင်တင်ဒီငါနှင့်အတူပါရတိတုပုံမှာရှိလိမ့်မည်ဟုမိန့်တော်မူ၏ဒီနောက်ကပတ်တော်အဖြစ်တယောက်ချင်းစီတိုင်းမှာဖြတ်ခဲ့ထူကောင်းကြည့်ပေးပါစေတာရဲ့နားလေးနဲ့300ပညာလင်းရှိပါစေနော်ဒီနောက်ကပတ်တော်ကတန်ရှင်တော်ဝိညာဉ်တော်ဖွင့်ပြမဲ့ရတဲ့အရာဖြစ်တယ်ကျွန်တော်လှုပ်ပေးလို့မရဘူးတင်တို့ကိုကျွန်တော်ဘလောက်ပဲပြောတန်ရှင်တော်ဝိညာဉ်တော်တင်တို့နှလုံးသားထဲမှာနေရမရှိဘူးဆိုတော့ဘလို့မှနားလည်မှာမဟုတ်ကျွန်တော်တို့ကနားလည်နိုင်ဖို့ရတဲ့တယောက်ချင်းစီတိုင်းရဲ့နှလုံးသားထဲမှာတန်ရှင်တော်ဝိညာဉ်တော်ကိုနေရပြီးဖို့လိုအပ်ဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်ကျွန်တော်စကားပြောတော့မှဒီမှာလူဆိုးချင်း2ယောက်တွေ့ရတယ်ဒါပေမဲ့သူတို့2ယောက်ရတဲ့တာကမတူညီဘူးဆိုတာကမြင်တွေ့ရတာဖြစ်တယ်အဲဆိုတော့လူဆိုးချင်းကအတူတူဖြစ်ပေမဲ့လည်းမတူဘူးဘာကိုမတူတာလဲဘယ်မှာကွာတယ်လဲဖယားတခင်ရှင်းမလာတဲ့နော်တကယ်ပဲဝုပြုတ်ကိုကွယ်ကိုမနော်စိတ်ဝင်စားတဲ့သူနဲ့စိတ်မဝင်စားတဲ့သူမတူဘူးနော်ဖယားကျောင်းမှာလာတယ်ဒါပေမဲ့နော်ချင်းမိုးကိုကွယ်တဲ့ခါမှာတကယ်ပဲဖယားတခင်ကိုမျက်မှောက်ပြုတ်တဲ့သူနဲ့မျက်မှောက်မပြုတ်တဲ့သူမတူဘူးနော်တချို့တော့သူကနော်အောက်မှာဂင်းဆော့တဲ့သူလည်းမတူဘူးနော်အပေါ်မှာနေတဲ့ဖယားကျောင်းဖယားဝိုင်းထဲမှာရောက်တယ်ဒါပေမဲ့ဖယားကိုငါဒီနေ့ငါအတွက်ကငါဆက်ကမယ်ဖယားတခင်ကိုငါတွေ့အောင်ငါရှာမယ်ဒီနေ့နှုတ်ကပတ်တော်ဟာငါအတွက်ဖြစ်စေရမယ်ဆိုတဲ့နှလုံးသားနဲ့ဘယ်လိုပဲဖြစ်ပေါ့ဆိုမှအောက်မှာတွားပြီးမှဂင်းဆော့နေတဲ့သူနဲ့လုံးဝမတူဘူးလူဆိုးချင်းအတူတူဖြစ်မှလည်းမတူဘူးဒါကြောင့်လို့တင်နေချင်းတို့ဟာရောဘယ်ဖက်မှာပါတာလဲဖယားအမှုတော်မြတ်ထဲမှာစိတ်အားကြီးတော်သူလားစိတ်အားမကြီးတော်သူလားဝုပြုတ်ကိုကွယ်တဲ့ခါမှာစိတ်ဝင်စားတဲ့သူလားစိတ်မဝင်စားတဲ့သူလားဒီနေ့ဝုပြုတ်ကိုကွယ်တဲ့ခါမှာစိတ်ဝင်စားတဲ့သူကဟာမျက်ရည်မျက်ခွက်နဲ့ကျွန်တော်အမြဲတမ်းတွေ့ရတယ်မှာမနော်ဝရှင်းစားလိုက်ရင်ဒီမှာအမြဲတမ်းသူတချင်းဆိုတိုင်းမှာပေါ့နော်ဝါသူချင်းဆိုတာသူကလည်းခုံလေးနဲ့မျက်ရည်မျက်ခွက်နဲ့အဲ့ဒါကပါလေနေတော့အရှိမတရုပ်ဆောင်ပြတာမဟုတ်ဘူးအဲ့ဒါဖယားသခင်ရဲ့ချစ်ချင်းမေတ္တာကိုစာငတ်တဲ့လုံသားနဲ့ဖယားသခင်ရဲ့တွေးဖက်ခြင်းကိုသူခံစားရလို့ဖြစ်ပါတယ်ဟာလေလုယာဆိုတော့ဒီနေ့ကျွန်တော်ကအနောက်မှာနေဟာသူဘာလို့မျက်ရည်ကျတာလဲသူဘာလို့အဲ့လိုဖြစ်တယ်လဲတွားပြီးမှတင်မကဲ့ရနဲ့တင်လွတ်မြောက်ခြင်းမရသေးလို့ဒါကြောင့်လည်းကျွန်တော်တို့တယောက်ချစ်စေတဲ့တက်တာမှလည်းတကယ်လူလနဲ့ဖယားသခင်နဲ့စကားပြောမှဖယားသခင်ကိုအာယုံစိုက်တဲ့သူနဲ့ဖယားကိုအာယုံစိုက်တဲ့သူကကွာသွားတာဖြစ်တယ်ကျလို့ဖယားကိုအာယုံစိုက်ရင်းနဲ့ချင်းမကိုကွယ်တဲ့အခါမှာ तू ကလုံးဝသူ့ရတက်တာမှာဖယားကိုမျက်မှောက်ပြုတဲ့အခါမှာမျက်မှောက်တော်ရဲ့စီးစိမ်ကို तू ခံစားရတယ်ဖြစ်တယ်ကျွန်တော်အဲ့လောက်ထိတာရပါလားဆိုတော့မြည်တယ်ပေါက်ကြတယ်တချို့တော့ तू ကနော်မျက်မှောက်ထဲမှာမခံစားရတဲ့ तू ကနော်အိမ်ငိုက်နေတဲ့ तू အိမ်ငိုက်တော့သူများကြည့်ပြီးမှကဲ့ရဲ့တဲ့ तू ကဲ့ရဲ့ဒီလေဒီကိုမောင်မတို့မတူပါဘူးဒါကြောင့်လို့တင်တဲ့ကျွန်တော်ကအပြစ်သားချင်းတူပြမယ်လဲမတူဘူးဘယ်မှမတူတာလဲဝုပြုတ်ကိုကွယ်ချင်းထဲမှာစိတ်ဝင်စားတဲ့ तू နဲ့စိတ်မဝင်စားတဲ့ तू မတူဘူးဘုရားသခင်အမှုတော်မြတ်ထဲမှာစိတ်အားကြီးတော်သူနဲ့စိတ်အားမကြီးတော်သူမတူပါဘူးဆိုတော့ဒီနေ့တင်တဲ့ကျွန်တော်ကဘယ်ဖက်မှာပါလဲဆိုတော့ရှင်ပွင့်ရတက်ဖြစ်တယ်အဲ့တော့ဆွဲထားသောလူဆိုး2ယောက်တို့ကတဲ့တယောက်ကဘာလို့တယ်လဲဆိုတော့ယေရှုခရစ်တော်ကိုကြည့်ယေရှုခရစ်တော်အလယ်မှာရှိတယ်သူတို့ကတယောက်တစ်ဖက်နေတယ်တယောက်ကဘာဖြစ်ဆိုတော့နင်ကကယ်တင်ရှင်ဆိုနင်ကခရစ်တော်မှန်တယ်ဆိုရင်တော့ကိုလည်းကယ်တင်ပြီးမှငါတို့ကိုလည်းကယ်တင်လေဆိုပြီးမှဘာကိုပြောတယ်လဲသူကယေရှုခရစ်တော်ကိုသူကဲ့ရဲ့ဆိုတဲ့ပြောဆိုတာဖြစ်တယ်ယေရှုခရစ်တော်ကိုကြည့်မှကိုတော့တင်ကဲ့တင်ခြင်းမှန်တယ်ဆိုရင်တော့တင်ကခရစ်တော်မှန်လေတင်ကိုလည်းတင်ကဲ့တင်လေပြီးတော့ငါတို့ကိုလည်းကဲ့တင်လေဆိုတော့သူကဲ့ရဲ့ပြောတဲ့ခါမှာသူ့ရဲ့နှစ်ဘေးမှာရှိတဲ့တငယ်ချင်းကတော့သူ့ကိုကြည့်ပြီးမှသူ့ကိုဆုံးမတယ်ဖြစ်တယ်လူဆိုးချင်းအတူတူပဲမဲ့လေဒါပေမဲ့အဲ့ဒီလူဆိုးကလည်းသူ့ကိုပြန်လဲဆုံးမတယ်ဖြစ်တယ်ဟာလေလုယာဟုတ်လားတဲ့တင်နေကျွန်တော်သားကအပြစ်သားတူပဲဒါပေမဲ့ဒီနေ့အပြစ်သားတစ်ဖက်ကိုဆုံးမတော့သူဖြစ်ဖို့လိုရတာဖြစ်တယ်ဆိုလို့ချင်းကပြန်လဲပြီးမှသူ့ကို breaching လုပ်ဖို့ရတဲ့သူ့ကိုပြန်လဲအလိမ့်မှန်ဖို့ရတဲ့တင်ခံယူချက်ကမမားမိစေနဲ့အဲ့ခါမှာသူ့ရဲ့တငယ်ချင်းကိုသူဘာပြောလဲဆိုတော့ဟာမတော်တယောက်ကနော်မိမိအဖော်ကိုကြည့်ပြီးမှမနော်ဆုံးမရေးတင်ကြီးဤတူနီးတူအပြစ်ဒဏ်ခံလက်ပင်ဖယားသခင်ကိုမကြောက်တလို့ငါတို့ကအပြစ်ရှိပြီးမှဒီသူကအပြစ်မရှိဘူးလေငါတို့ကအပြစ်ရှိမှသူနဲ့အတူလက်ဝါးကတဲ့မှာနော်အပြစ်ဒဏ်ခံရတော့ကိုဖယားကိုနေမကြောက်ဘူးလားသူ့ကိုအဲ့လိုကဲ့ရရလောက်ဆိုတော့သူတကယ်ချင်းကိုသူအကြီးကျယ်ဆုံးမဆုံးမတာဖြစ်တယ်ဘာဖြစ်လဲဆိုတော့ငါတို့ကအပြစ်ရှိလို့ဒီလက်ဝါးကတဲ့မှာခံရတာကငါတို့ကမပြောပါတော့ဘူးတဲ့ဘာလို့လဲငါတို့အပြစ်ရှိလို့လေဒါပေမဲ့ခရစ်ဆိုတဲ့သူကသူဘာမှအပြစ်မရှိဆိုတာနေလက်တိကျွန်တော်လည်းတိတယ်မဟုတ်ဘူးလားနေလက်ကြားရလေကျွန်တော်လည်းကြားရလေပေးလာမယ်သူ့ကိုသိစေတဲ့ကမှာအပြစ်မရှိဘူးဆိုတာ तू ပေးလာမယ်ကိုယ်တိုင်လည်းပြောလေနေလက်တိငါလည်းတိတာပဲဘာလို့သူ့ကိုအဲ့လိုကဲ့ရတာလဲငါတို့ကအပြစ်ရှိလို့ခံရတာလေ तू ကြတော့အပြစ်မရှိဘဲနဲ့ခံရတာယေရှုခရစ်တော်ကလူအမြင်နဲ့အပြစ်မရှိဘူး
ဒါပေမဲ့ခမဲတော်အမြင်မှာလူသားအလုံးရဲ့အပြစ်ကသူ့အပေါ်ကိုတင်နေဖြစ်တယ်ဟာလေလုယာအဲ့တော့ယေရှုခရစ်တော်အပြစ်ခံပေးတဲ့အရာကဘယ်သူအတွက်လဲတင်နေကျွန်တော်အတွက်ဖြစ်တယ်ယေရှုခရစ်တော်ကဒီနေ့သူ့လူအမြင်မှာကြည့်မစင်တော့ပိလမင်းကိုယ်တိုင်လည်းပြောလေသူ့မှာအပြစ်မရှိဘူးနော်ဒါပေမဲ့ခမဲတော်ရဲ့အမြင်မှာယေရှုခရစ်တော်ကလူသားတွေအားလုံးရဲ့အပြစ်ကသူ့အပေါ်ကိုတင်တဲ့အခါမှာသူကပြောဆိုကအပြစ်ကိုစားခံပေးရတာဖြစ်တယ်ဆိုတော့ဘလောက်ထိကောင်းမြတ်တယ်လဲညီကောင်မတော်တင်နေကျွန်တော်မလုံနိုင်တဲ့အရာကဒီနေ့ဘယ်သူကလုပ်ပေးဆိုတော့ယေရှုခရစ်တော်ကလုပ်ပေးတာဖြစ်တယ်တင်နေကျွန်တော်မပြုတ်နိုင်တဲ့အရာကျွန်တော်ကမကြိုးစားနိုင်တဲ့အရာယေရှုခရစ်တော်ကကျွန်တော်အတွက်အကောင်းဆုံးဖြစ်ရှင်းပေးတာဖြစ်တယ်ဒါမှမဟုတ်ယေရှုခရစ်တော်ဖက်ကိုတင်မရတည်ဘူးဆိုရင်တော့တင်အသက်တာမှာတကယ်ဆုံးရှုံးသွားမှာဖြစ်တယ်ငရဲရောက်မှနှောင်တရတဲ့တတာမျိုးမဖြစ်စေနဲ့ငရဲရောက်မှပဲဟိုကိုရောကဲပါကိုရောလက်ဝါကတိုင်မှာအသေးခန္ဓာကကျွန်တော်အသက်ဖြစ်တယ်ကျမအသက်ဖြစ်တယ်လို့ဘလောက်ပဲတင်ဝန်ခံအာဗြဟံကလာဇရုကိုအာဗြဟံကတတိကြီးကိုပြောတယ်အချင်းတွေလုံခဲ့ပြီးမရတော့ဘူးအချင်းတွေလုံခဲ့ပြီးငရဲရောက်မှတင်ဟာငရဲရောက်မှကိုရောငါဆယ်ဖို့တဖို့ပြန်ပေးပါမယ်ကိုရောငါပြလို့ပါ no ငရဲရောက်မှငါဖျားကြောင်းတဲ့ခါမှာနော်အလူငွေကိုငါပါလာပါမယ်လက်ဆုပ်စာကိုငါပါလာပါမယ်ငရဲရောက်မှတင်မတော်မှနောင်တရလို့မရဘူးငရဲမရောက်ခင်မှာပြင်ဆင်နှလုံးသားကိုပြုတ်ပြင်တင်းနှလုံးသားတင်မပြုတ်ပြင်ဘယ်သူကပြုတ်ပြင်လို့ရမလဲဒီနေ့တရားချမ်းစီတင်မပြုတ်ပြင်ဘယ်သူကပြုတ်ပြင်မလဲတရားချမ်းစီတင်နှလုံးသားကအများအားဂိမ်းဆော့တဲ့နှလုံးသားအများအားတင်ကဒူးဆက်ထဲမှာကျင်လည်တဲ့နှလုံးသားအများအားတင်ကငွေရေးကျဲပုံကိုတင်ကကြည့်ရမှဒီနေ့ဖယားကိုပေးမဆိုလဲကြောက်ရွံ့တဲ့နှလုံးသားပြင်ဆင်လေနှလုံးသားကိုဒီချိန်မှာကျွန်တော်ပြုတ်ပြဖို့လိုအပ်တယ်တမာတရားနဲ့ပြုတ်ပြပါနှုတ်ကပတ်တော်နဲ့ပြုတ်ပြပါဟာလေလုယာဘုရားခင်စကားပြောပါစေဒီနေ့ကျွန်တော်အသက်တာမှာဒီနေ့လှုပ်ပြတဲ့ခါမှာဟာငါဒီလိုလှုပ်ခဲ့မယ်ဆိုရင်တော့ဘနော်ငါအသက်တာမှာတကယ်ပဲထူးခြားမှုရှိရလားလှုပ်ကြည့်လေကျွန်တော်အခုတက်တီမနော်တက်တီလက်ခံပုံစံဖြစ်တော့ဘောနော်ဒါကျွန်တော်ဘာဖြစ်လဲကျွန်တော်အခုတကယ်လွတ်မြောက်သွားပြီဟာလေလုယာတကယ်ဖယားရှိလူရှိမှာအခုကျွန်တော်ကငွေရေးချင်းနဲ့ပတ်သက်လုံးဝကိုလွတ်မြောက်သွားပြီအခုကျွန်တော်ရောက်တဲ့နေရာတိုင်းမှာကျွန်တော်မျိုးစိကျင်းနိုင်သွားပြီကျွန်တော်ရောက်တဲ့နေရာတိုင်းမှာကျွန်တော်တွေ့တဲ့ဆရာတိုင်းမှာကျွန်တော်မျိုးစိကျင်းနိုင်တယ်ဘာကြောင့်လဲကျွန်တော်ငွေရေးချင်းမှာလွတ်မြောက်သွားပြီဘာကြောင့်လဲကျွန်တော်ကိုယ်တိုင်လုံးဝတိစာရှိတယ်တိစာရှိတယ်ဆိုတော့ကနေတော့ရှေ့မှာပြောလို့ငါတိစာရှိတယ်သူပြောတော့မဟုတ်ဟိုကြွားခိုင်းမဟုတ်ဒါပေမဲ့ဖယားသခင်ဘုန်းတော်နဲ့ကျွန်တော်ပြောရှင်တယ်စတဲ့မှာကျွန်တော်ဆေဖို့တိဖို့တိစာရှိတယ်ယခုချိန်ထိတိစာရှိတယ်ကျွန်တော်နော်စပင်ညပြီးမှရလာတဲ့ပတ်စံလဲကျွန်တော်ဆေဖို့တိဖို့ပေးတယ်ကျွန်တော်ဘောနော်အချိုရည်တော့ဝဲတဲ့ခါမှာပတ်စံပို့ရရလဲကျွန်တော်ဆေဖို့တိဖို့ပေးတယ်ဘယ်လိုဘယ်ရတဲ့ခါမှာကိုဆေဖို့တိဖို့ပေးတဲ့ခါမှာနောက်ဆုံးကောင်းကင်ပြန်တဲ့ပေါက်ကိုဖွင့်ဟပြီးမှကောင်းချင်းမင်္ဂလာအကုန်စီတုံးလောင်းတာဖြစ်တယ်ဟာလေလုယာကျွန်တော်မာလခိခန်းကြီး3:30မှာပြောလဲဆေဖို့တိဖို့ရှိတဲ့မြတ်တို့ကိုဗန္ဒာတိုက်ခဲကိုတွင်၍ငါအိမ်တော်၌စားဆရာရှိစေခြင်းကပြုတ်ကြလောတို့ပြီးမှကောင်းကင်ပြန်တဲ့ပေါက်ဖွင့်ဟပြီးမှကောင်းချင်းမင်္ဂလာအကုန်အစီတုံးလောင်းမတုံးလောင်းမြေကိုထိုတို့စုံစမ်းပါတဲ့ဆေဖို့တိဖို့နဲ့စုံစမ်းပါတဲ့ဆိုတော့ဒီဆေဖို့တိဖို့ရှိတဲ့မြတ်အလုံးကိုဘာမှထားတယ်လေဖျားရခင်ရဲ့ဗန္ဒာတော်တိုက်မှာတဲ့အိမ်တော်စားဆရာရှိစေခြင်းကတဲ့အဲ့တော့အိမ်တော်စားဆရာပြောတဲ့ခါမှာအိမ်တော်မှာဘယ်သူရှိလဲသိလားအိမ်သူအိမ်သားလေဆိုတော့ရှင်ကအိမ်တော်ထဲမှာဖယားသခင်ရဲ့အိမ်တော်ထဲမှာဖယားသခင်ရဲ့ဆရာဖယားသခင်သားသမီးတွေဖယားသခင်အမှုကိုပြုလို့သူရှိတယ်ဖြစ်တယ်ဇိပရောဟိတ်ရှိတယ်ဖြစ်တယ်အဲ့ဒီဇိပရောဟိတ်တွေဒီနေ့စားဆရာရှိစေခြင်းကပြုတ်ကြပါလို့ပြောဖြစ်တယ်အဲ့ဒီလိုတင်ပြုတ်ခဲ့တဲ့ခါမှာဘာလို့လဲဖယားသခင်ဖက်ကိုတင်ဦးစားပေးမှာဖယားသခင်ရဲ့လူကိုတင်ကပြုတ်ပြတဲ့ခါမှာကောင်းကင်ပြန်ပေါက်ကဖွင့်ဟပြီးမှကောင်းကြီးမင်္ဂလာအကုန်အစီတုံးလောင်းပေးတာဖြစ်တယ်ဒါကြောင့်ထို့တို့စုံစမ်းပါကျွန်တော်ငရဲရမဟောကိုတော့ငါပြန်စားကြည့်မယ်ကိုတော့ငါ့ကိုနောက်ဆုံးအခွင့်အရေးတစ်ခုနဲ့ရလားမရတော့ဘူးနော်ကျွန်တော်လုံးဝတောင်းတမနော်လုံးဝကိုကျွန်တော်တို့ပြန်လဲပြုတ်ပြင်လို့မရတဲ့အခြေအနေဖြစ်တယ်ကျွန်တော်ပြုတ်ပြင်ခြင်းဆိုတာကဒီလောကမှာအဲ့တဲ့ဖြစ်တော့ကြောင့်အဲ့ဒီအဲ့တဲ့မှာပဲတင်ပြုတ်ပြင်ခွင့်ရတယ်ဖြစ်တယ်တမလွန်ရောက်တော့ဆိုဘယ်လုံးမှပြုတ်ပြင်လို့မရတော့ညီကိုမောင်မတို့ဆိုတော့ကျွန်တော်တို့ဖျားတောင်းလာတဲ့ခါမှာလဲအချင်းလေးမလာနဲ့တင်တခုလို့ချင်းတခုပေးစားရတာဖြစ်တယ်အဲ့တော့ကျွန်တော်ဖျားတောင်းလာတာကျွန်တော်နော်လက်တဆုပ်စံဒီဖြစ်စေကျွန်တော်တို့အလူငွေတွေဘာရင်ဖြစ်စေအဲ့ဒါဘာလို့ပေးလာတယ်လဲဆိုတော့ကျွန်တော်တို့ဖျားချောင်းကိုလာတဲ့ခါမှာလဲနှုတ်ကပတ်တော်ကိုကျွန်တော်တို့ခံယူမယ်နှုတ်ကပတ်တော်ခံယူတဲ့ကျွန်တော်တို့ကအလူငွေနဲ့ကျွန်တော်ပြန်ပေးဆက်မယ်ဆိုလို့ရှင်ကတင်တစ်ဖက်တစ်လမ်းကနေပေးတဲ့ခါမှာတစ်ဖက်တစ်လမ်းကတင်နေပြန်ယူတာဖြစ်တယ်ကျွန်တော်ဖျားချောင်းသွားတာဒီနေ့ဘယ်တော့မှအချင်းနဲ့မလာနဲ့အလူငွေနဲ့လာပြန်သွားတဲ့ခါမှာလည်းအချင်းနဲ့မပြန်နဲ့နှုတ်ကပတ်တော်ကိုတင်အိမ်ထိတည်သွားအခုပြောတဲ့နှုတ်ကပတ်တော်ခေါင်းထက်နှလုံးသားထက်မျိုးစစ်ဖြစ်အောင်ထားနှုတ်ကပတ်ဆိုတာကဘာလဲမျိုးစစ်ဆိုတာကဒီမှာထွက်မှဒီမှာဝေခံမဟုတ်ဘူးနှလုံးသားထဲမှာတင်စိုက်လိုက်ပါဒီနေ့နှုတ်ကပတ်တော်မျိုးစစ်တင်နှလုံးသားထဲမှာစိုက်မယ်ဆိုတော့မကြခင်မှာလှပစွာအတိအနံကိုတင်ပြန်ရိတ်တင်ရမှာဖြစ်ဟာလေလုယာနော်ဆိုတော့ဒီနေ့ကျွန်တော်ကဘယ်တော့မှအချင်းကြီးဖ
ဖြစ်စေတဲ့အရာကိုမတော်မိစေနဲ့ဒီနေ့တင်ရဲ့ရှင်လာတလားတိုင်းမှာဒီနေ့ပြောပြရှင်တယ်လက်ဝက်ချက်တင်ငွေရေးကြေးပန်းစင်မှာလူမြောက်ချင်တယ်ဆိုတော့လက်ဝက်ချက်ပြောပြမယ်ကျွန်တော်တကယ်အခုလူမြောက်သွားပြီဝါအရင်တော့ကကျွန်တော်အခန်းမှာရှိတဲ့သူကျွန်တော်ပတ်စံမတောင်းတဲ့သူတရားမှမရှိဘူးလာတိုင်းကျွန်တော်ပတ်စံမလောက်ဘူးအဲ့တော့ထောင်လောက်900လောက်ကျွန်တော်အများတော့ဖြစ်တယ်ဖယားသားဖြစ်ပါလေနဲ့သူများကိုတောင်းလာငါချက်တယ်ကွာတကယ်ပြောတာအဲ့ဒါမှကျွန်တော်ကတနေ့ကျရင်ငါဒီသူများကိုပြန်ပေးကမ်းနိုင်မဲ့သူဖြစ်စေရမယ်ဆိုမှကျွန်တော်ကပြန်လဲပဲမျိုးစစ်ကျဲတယ်ပြန်လဲပဲမှဖျားခင်ကိုကျွန်တော်တိစာရှိတယ်ပြန်လဲပဲဖျားခင်နဲ့စကားပြောတယ်ကိုတော့ငါပါဖြစ်လို့လေကိုတော့ဖယားသားဖြစ်ပါလေနဲ့ငါသူများလက်ဖြတ်တောင်းနေရတယ်ငါသားတင်အချင်းမတန်သေးဘူးလေလောဆယ်တင်ပြန်ဆိုင်လေတင်ဆိုင်မှတင်ပြန်ရိတ်ရမယ်ဟာကျွန်တော်ပြန်အခုတကယ်နော်ကျွန်တော်အခန်းမှာကျွန်တော်ကိုပတ်စံမတောင်းတဲ့သူမရှိတော့ဘူးကျွန်တော်အမြဲတမ်းပေါ့နော်အားဆရာမနော်ဖုန်ကြီးတဲ့ငါတို့ပတ်စံပြတ်သွားပြီပတ်စံပေးရအောင်ကျွန်တော်ပြီဟဲ့လေကိုကပေးကမ်းနိုင်မဲ့တော့သူဖြစ်သွားပြီဟဲ့လေလူမြောက်တော်တာဟာလေလုယာနော်လူမြောက်တော်တာဒါကြောင့်လို့ဒီလက်ဝက်ချက်ကိုကျွန်တော်ပြောပြမယ်တင်စတင်ပြမှာဘယ်ကိုစတင်လှုပ်ဆောင်တယ်လဲတင်တကယ်ငွေရေးကြေးပန်းဆိုင်ရမှာတကယ်လူမြောက်တော့စဘယ်လိုစလုပ်မလဲကျွန်တော်လက်ဝက်ချက်တစ်ခုပြောချင်တယ်တင်ဆရာသမားနဲ့နှုတ်ဆက်တဲ့ခါမှာလက်နဲ့နှုတ်ဆက်မဆိုတင်လက်နဲ့ပဲရမယ်ဇာအိနဲ့နှုတ်ဆက်မတင်ဆက်ဇာအိနဲ့ရတယ်ပဲဟာလေလုယာလက်ဝက်ချက်နော်ဒါတင်ဘတော့ခါမှဒီနေ့တင်ရဲ့တင်ကိုနှလုံးသားထဲမှာတင်ကိုပြည့်စွဲကောင်းကြီးပေးနိုင်မဲ့သူတွေတင်ကိုအများနဲ့နှုတ်ကပတ်တော်နဲ့တင်ကိုဘောနော်ထိုးပေးနိုင်မဲ့သူထိုးသွင်းနိုင်မဲ့သူတင်ရဲ့နှုတ်သားကိုအများနဲ့လမ်းကိုဖောက်ပေးမဲ့သူကိုတင်နှုတ်ဆက်တဲ့ခါမှာဘယ်တော့မှရှင်းနေနိုင်မလို့ဆက်နဲ့တင်ရှင်းနေနှုတ်ဆက်တင်ရှင်းနေပေးရမယ်ဘာဖြစ်လဲတစ်ခုလို့ရှိရင်တစ်ခုပေးဆက်ရမယ်ဆိုတော့ဒီနေ့တင်ပေးတာကနည်းနည်းလေးပဲတိတိလေးပဲနော်တင်ပြန်ရလာတဲ့မဲ့ကောင်းကြီးကအမခံတော့အဖြစ်တော်တယ်ငားမလဲနိုင်ဘူးနော်ကျွန်တော်မသိဘူးအခုကျွန်တော်ဘာပြောချင်လဲလူမြောက်ချင်းရရှိလာတဲ့ခါမှာအသက်တာမှာဘုရားသခင်ကဘာပြောလို့ဆိုတော့အမြဲတမ်းကျွန်တော်စကားပြောဟာငါဘာလို့အဲ့လိုဖြစ်သွားပြီလဲဆိုတော့ငါကကိုတော့တိစာရှိရှင်ရဲ့လက်ဝက်ချက်ကတကယ်တန်ဖိုးရှိပါလားဆိုတော့တိသွားလုံးဝအခုချိန်မှာလုံးဝကိုလူမြောက်သွားပြီဒါကြောင့်လို့ညီကိုမောင်မတယောက်ရှိစေတဲ့တက်တာမှာလဲနင့်တင်ရဲ့ရှာသမားတွေကိုတင်ရဲ့ဘောနော်ဝိညာဉ်ဖခင်တွေကိုတင်နှုတ်ဆက်တဲ့ခါမှာလဲလက်နဲ့မနှုတ်ဆက်နဲ့ဇာအိနဲ့နှုတ်ဆက်ပတ်စံနဲ့နှုတ်ဆက်တင်ပြန်ရလာတယ်ကောင်းကြီးအဲ့တော့တင်နှုတ်ဆက်တဲ့အခါမှာလဲဥမာကွယ်ဆရာမနဲ့တွေ့တယ်သူတို့ဆရာနဲ့တွေ့တယ်တင်နှုတ်ဆက်တဲ့အခါမှာလဲတင်ရဲ့100ဖြစ်200ဖြစ်တင်ကလုံးဝအဲ့ဒီရာကိုတင်နှုတ်ဆက်တဲ့အခါမှာတင်ကဘာမြင်ဆိုတင်ရဲ့ပတ်စာ100 200ကမျိုးစိလို့သဘောထားလိုက်အဲ့ဒီဆရာကတင်ကဘာသဘောထားမလဲမြေကွက်လို့သဘောထားလိုက်ကောင်းသောမြေကွက်သဘောထားလိုက်ဟုတ်ပြီဖယားသခင်အမှုတော်ဆောင်ရတဲ့သမီးတွေကကောင်းသောမြေကွက်ပဲအဲ့တော့အဲ့ဒီကောင်းသောမြေကွက်ကိုတင်မျိုးစိကျဲမဆိုရင်တော့အပင်ပေါက်ယူမရှိတာဟာလေလုယာနော်အဲ့ဒါကိုမယုံမရှိတဲ့စမ်းကြည့်ပါဘာနော်အဲ့တော့ဆိုတော့ဒီနေ့အဲ့ခါမှာနော်ယေရှုခရစ်တော်ကဘာဖြစ်လဲဆိုတော့သူ့ရဲ့တပည့်တော်ရဲ့လက်ကိုsorry ဘာနော်ဘာလို့တလဲဆိုတော့နော်လူဆိုးတယောက်ကသူ့ရဲ့တငယ်ချင်းကတယောက်ကဘာနော်ဘာဖြစ်ဆိုတော့ဟာကိုတော်မလင်းတခင်မလင်းခရစ်တော်မလင်းကိုကဲတင်လေပြီးတော့ငါတို့ကိုလည်းကဲတင်လေကဲရဲ့တဲ့စကားကိုပြောတဲ့ခါမှာယေရှုခရစ်တော်ကဘာမှသူ့ကိုပြန်မတုတ်ပြန်ဘူးအဲ့တော့တယောက်ကလည်းသူ့ကိုငယ်ရှိကိုကြည့်မှဟာနီကသူ့နဲ့အပြစ်ဒဏ်ခံပါလေတဲ့ပင်ဖယားကိုနေမကြောက်ဘူးလားတင်နဲ့ကျွန်တော်ကတော့အပြစ်မရှိဘူးဆိုတင်လက်တိကျွန်တော်လက်တိလေဘာလို့တင်ကသူ့ကိုလုခဲ့ရတာလဲငါတို့ကအပြစ်ရှိလို့ခံရတာလေဆိုတော့သူကအကြီးကျယ်နော်အကြီးကျယ်သူကပြောဆိုပဲသူ့ရဲ့ငယ်ရှိကိုသူဆုံးမသွားတယ်အဲ့ခါမှာသူကဘာပြောဆိုတော့သူကနောက်ဆုံးတော့ကြီးစံတခုတကယ်ဆိုရင်သူလည်းလူဆိုးပဲခုနတယောက်လည်းလူဆိုးပဲသူတို့နှစ်ယောက်စလုံးကအတူပဲလေဟုတ်လားဒါမဲ့ခုနသူ့ရဲ့ငယ်ချင်းကကိုတော့ကိုကဲရပြီးပြောတယ်သူကြတော့ဘာပြောတယ်လဲတခင်ကိုတော်ဒီနိုင်ငံတော်တည်လက်ကြွလာတော်မူသောအခါကျွန်ုပ်ကိုအောက်မေ့တော်မူပါဟုရှောက်ဆို၏အဲ့ဒါကဘာလဲလက်ဝါးကတိုင်မှာခံချင်းအတူတူပဲမဲ့လဲသူကကိုတော်ကိုအားကိုတကြီးစွာနဲ့သူကနှိတ်ချတဲ့လုံသားနဲ့ကိုတာသူတောင်းဆိုတာဖြစ်တယ်ဟာလေလုယာအဲ့တော့ဒီနေ့ဘလောက်ပဲဆိုးရွားမနော်ပေးတင်နေပါစေဘလောက်ပဲအပြစ်သားဖြစ်နေပါစေဘလောက်ပဲသူကလူသားဖြစ်နေပါစေဘလောက်ပဲလက်ဝါးကတိုင်မှာအပြစ်ခံချက်တူဖြစ်နေပါစေနောက်ဆုံးကြီးဆန်ကနှိတ်ချခြင်းတရားနဲ့ကိုတော်ကိုအားကိုတကြီးနဲ့လက်ဝါးကတိုင်မှာသူကနေရပေးတဲ့ခါမှာကိုတော်လက်နိုင်ငံတော်တည်ထောင်မှကြွလာတဲ့ခါမှာငါ့ကိုအောက်မေ့ပါပြောတဲ့ခါမှာယေရှုခရစ်တော်ကသူ့ကိုဘာပြောတယ်လဲဟာနေတော်ရမင်းနေရာမှာကနေလူတတ်သမားလေငါကလူကောင်းလေငါဖခင်ကသွားမယ်ခမဲတော်စင်ကသွားမယ်သင်ကလူတတ်သမားဖြစ်တော့ကြောင့် no နေကငါအောက်မေ့လို့မရဘူးငါရဲတော့ပါလို့ယေရှုခရစ်တော်မပြောဘူးဘာပြောလဲအငယ်33မှာယေရှုကလည်းငါအမှန်ဆိုဒီကယာနှစ်တွင်တင်ဒီငါနဲ့အတူပါရတိတုပုံမှာရှိလိမ့်မည်ဟာလေလုယာအဲ့တော့တင်ကလူဆိုးချင်းဖြစ်ပေမဲ့လည်းတင်ကဘယ်လူဆိုးတဲ့မှာပါလဲကဲရဲ့တော်သူလားနှိတ်ချတော်သူလားစဉ်းစားနှိတ်ချတော်ရဲ့နှလုံးသားကိုရရှိတဲ့အခါမှာပါရတိတုပုံမှာရှောက်ရှိတော်တဲ့လူဆိုးရဲ့အသက်တာတင်တဲ့ကျွန်ုပ်ကလည်းအပြစ်သားလေအပြစ်သားဖြစ်ပေမဲ့လည်း
内差起的人呢，培养的结果，啊，比这个呢，阿哥的基础呢，定啊培养过，内差上呢，培养过定阿哥没事咯，培养的结果嘞，我打我的没，定的，人家定的，我呢都把它地图不嘛，是嘞没有，不嘛皮的，哈利路亚，你老亏也没有，你过忙嘛都，定没压来不行了，不老提松松嘛嘞。喏，ကျွန်တော်တို့ခုခိတ်မှာခိတ်မိတဲ့ခါမှာသူများဖုံးရှိလဲကျွန်တော်တို့ကဖုံးမရှိဘူးလားရှိတယ်သူများဆိုင်ကဝင်နိုင်တယ်ကျွန်တော်မဝင်နိုင်ဘူးလားဝင်နိုင်တယ်ဘာလို့လဲသူများဖြီးပြီးမှကိုမရှိဘူးရှင်တော့မျက်နှာနဲ့မြင်တယ်အဲဆိုတော့ကျွန်တော်ဒီအရာကိုသူများရှင်းမှလဲကျွန်တော်တို့ကပြောဆိုပဲထိုကဲ့တော့ဖြစ်အောင်ငါတို့ကသူများပြုတ်တယ်လို့ငါလည်းပြုတ်တယ်ဖြစ်တယ်ထိုကဲ့တော့ပဲဒီနေ့တင်ဒီတမချတဲ့မှာဒီနေ့ဒီလူဆိုကြီးရတဲ့တာမှာတိမ်မရှိခဲ့ဘူးရှင်တော့တင်မျက်နှာငယ်တော့ဖြစ်လိမ့်အဲ့တော့တင်ဒီသူများကိုလည်းတင်ပြတ်တတ်လို့ရအောင်ပလိန်ပေါ်မှာတင်ကအတူတူမိတ္တဟဲ့ဖွင့်လို့ရအောင်တင်ကဒီနေ့အဲ့ဒီလူဆိုးကြီးရတဲ့တာနဲ့တင်လုံးဝရှိဖို့လိုရတယ်ဖြစ်တယ်နော်နောက်ဆုံးကြီးဆန်ကတော့နှိတ်ချရှိတဲ့လုံးနှိတ်ချရှိတဲ့နှလုံးသားနဲ့ဘုရားသခင်ကိုအားကိုးတကြီးနဲ့ဒီလူဆိုးကြီးရတဲ့တာဟာဘုရားသခင်နဲ့အတူစိုးစံခြင်းကိုခံရတာဖြစ်တယ်ဆိုတော့ကိုလုံးဝနဲ့တွေ့ရဖြစ်တယ်အဲ့ဒါကဘာလဲခရစ်တော်နဲ့အတူရှိတယ်ငါနဲ့အတူရှိတာဖြစ်တယ်ဟာလေလုယာနော်ငါတို့အတူရှိရတဲ့တာကကျွန်တော်ပြောစင်တာခုနပြောတဲ့အတိုင်းပဲလူဆိုချင်းအတူတူဖြစ်မလဲမတူဘူးเนาะအပြစ်သားရှင်းအတူတူဖြစ်မလဲမတူဘူးဘယ်မှာဖြစ်လဲဖယားကိုเนาะအစိတ်နှလုံးကျွေးမဲ့နဲ့ကူးကွယ်တဲ့သူနဲ့မကူးကွယ်တဲ့သူဖယားကြောင်းထဲမှာလာပြီးမှတကယ်မျက်မှောက်ပြုတဲ့သူနဲ့ဂိမ်းဆော့တဲ့သူမတူဘူးเนาะဖယားသခင်ကိုလာပြီးမှကျွန်တော်တို့ကเนาะလာတဲ့အတိုင်းပဲမှပြန်လာတာမတူညီဘူးဒီကျွန်တော်အသက်တာမှာလှုပ်ဆောင်ခြင်းလည်းမတူဘူးလို့ခံယူချက်လည်းမတူပါဘူးကျွန်တော်တယောက်ချင်းစီတဲ့အသက်တာမှာလည်းဒီနေ့တကယ်ပဲမှခုနနောက်ဆုံးသောလူဆိုးကြီးတယောက်ရဲ့အသက်တာဖြစ်ဖို့အိမ်မှာတာမရည်ကြီးတဲ့ဆိုတာကိုကျွန်တော်နောက်တစ်ချိန်အနေနဲ့ပြန်လဲခွန်အားတတိပေးခြင်းဖြစ်ပါတယ်ဆိုတော့ဗောနော်အဲ့တော့ခုကနဲ့ဗောနော်ချင်းရတဲ့နော်ကိုပြရတော့တနေ့နဲ့အိမ်ငိုက်ယူတယ်ဗောနော်ဆိုတော့နော်နောက်တစ်ချက်အနေနဲ့ကျွန်တော်ကဘာပြောပြရှိတယ်လဲဆိုတော့နောက်ဆုံးအနေနဲ့ကျွန်တော်ဆုံးတတ်ပြီးတော့မယ်ဗောနော်နောက်ဆုံးအနေနဲ့ဗောနော်အချင်းလည်းပြနေဆိုတော့နော်အဲ့တော့နောက်ဆုံးအနေနဲ့ကျွန်တော်ကခရစ်တော်နဲ့ရှိတဲ့အသက်တာနဲ့မရှိတဲ့အသက်တာကဘယ်လိုကွာဟသွားတယ်လဲဆိုတာကိုဗောနော်ကျွန်တော်စာတစ်ခုနဲ့ပြောချင်တယ်ပညာရှိတော်သူနိပညာရှိတော်သူနိပညာမဲ့တော်သူရဲ့နောက်ွယ်ပုံတက်တယ်ပညာရှိတဲ့သူနဲ့ပညာမရှိတဲ့သူရဲ့နောက်ွယ်ပုံတက်တယ်ဆိုလို့ရှိရင်ကတမာတတိရှိတဲ့သူနဲ့တမာတတိမရှိတဲ့သူရဲ့နောက်ွယ်ပုံတက်တယ်ရက်လက်ပါလေအတိတ်ဘက်ကဘာပြောရှင်းတယ်လဲဆိုတော့နောက်ကပတော်စီမီရှိတဲ့သူနဲ့နောက်ကပတော်စီမီမပါတဲ့သူနဲ့အသက်တာမှာဘယ်လိုကွာဟမှုတယ်လဲဆိုတော့ဂျမ်ပတ်တဲ့ပတ်နဲ့ကျွန်တော်ခွန်အားပေးလို့ရှိဖြစ်ပါတယ်ပြီးတော့ဒီဂျမ်ပတ်နဲ့ဆုံးသတ်မှာဖြစ်တယ်ဆိုတော့နည်းပြန်လဲတိခါပေးပါအိမ်ငယ်တဲ့သူလည်းနည်းနည်းပေါ့နော်ကြိုးစားမှနားထောင်ပေးပါလွတ်မြောက်ခြင်းရရှိမှာဖြစ်တယ်ဆိုတော့မတ်တဲ25ဘယ်ကြိုးစားအောင်ပြီးတော့မယ်မတ်တဲ25ဒီမှာအားရပါရပြောနေတော့ရသူကတန်နေဖို့ရသူတို့မှအိမ်ငိုက်သွားဆိုတော့နော်ဝင်းကြီးတော့ဖွင့်ပြပါစေဝင်းကြီးတော့အထဲမှာဖုံးနော်မတ်တဲအခန်းကြီး25အငယ်1ကနေ73ကျွန်တော်မြန်မြန်လေးပြောတော့ပြပါပါဗောနော်အားလုံးလည်းကျွန်တော်မြန်မြန်ပြောတော့ပြမှာပါမတ်တဲနေ့ငါ sorry မတ်တဲ25အငယ်တိကနေ73ထိကဲဆိုတွေ့ကြပြီဆိုရင်ကျွန်တော်တို့ကဖတ်ကြရအောင်ထိုအခါကောင်းကင်နိုင်ငံဒီကမင်္ဂလာဆောင်လူလင်ကိုခရီးဦးကြိုပြုအံ့တော်ငါမိခွက်ကိုကန်ယူ၍ထွက်တော်သောတတို့သမီးတစ်ချိန်နှင့်တူ၏သူတတို့သမီးတို့တွင်9ယောက်သည်ပညာတတိရှိကြ၏9ယောက်မူကားအမိုက်ဖြစ်ကြ၏မိုက်တော်သူတို့သည်စီမိခွက်ကိုသာယူ၍စီကိုမယူကြပညာတတိရှိတော်သူတို့မူကားမိခွက်နှင့်တကွဘူး၌ပါသောစီကိုလည်းယူကြ၏မင်္ဂလာဆောင်လူလင်သည်မလာဘဲနေစဉ်ထိုတတို့သမီးအပေါင်းတို့သည်ငှက်၍အိပ်ပျော်ကြ၏ညတကောင်ရာ၌ကြည်ပါမင်္ဂလာဆောင်လူလင်သည်လာပြီးခရီးဦးကြိုပြုတ်ခြင်းကထွက်သွားကြကုန်အားဟုကြွေးကြော်လင်ထိုတတို့သမီးအပေါင်းတို့သည်ထ၍မိခွက်များကိုပြင်ဆင်ကြ၏မိုက်တော်သူတို့ကငါတို့စီမီတေပါပြီငါတို့စီကိုအနှဲငယ်ပေးပါဟုပညာရှိတော်သူတို့အားတောင်းကြ၏ပညာရှိတော်သူတို့ကလည်းတင်တို့အဖို့နှင့်ငါတို့အဖို့စီမလောင်ထို့ကြောင့်စီမီရောက်သောသူရှိရာသို့တွား၍ကိုသုံးဖို့ဝယ်လျင်တာ၍ကောင်းသည်ဟုပြန်ပြောကြ၏
ထိုသူတို့သည်စီဝဲသွားသည့်အခိုက်တွင်မင်္ဂလာဆောင်လူလင်သည်လာ၍အသင့်ရှိသောသူတို့သမီးတို့သည်လူလင်နှင့်အတူပွဲသို့ဝင်ကြပြီးလင်တကားကိုပိတ်ထား၏ထို့နောက်ကျွင်းသောသူတို့သမီးတို့သည်လာ၍အရှင်ကျမတို့အားတကားကိုဖွင့်ပါဟုတောင်းလျှောက်ကြသောအရှင်ကလည်းငါအမှန်ဆိုသည်ကတင်တို့ကိုငါမသိဟုပြန်ပြောလေ၏တို့ဖြစ်၍လူသားသည်ကြွလာသောနေ့ရက်၌အချိန်နာရီကိုတင်တို့သည်မသိသောကြောင့်စောင့်နေကြလောတယောက်ချင်းစတဲ့ပမာဖျားခင်အထူးကောင်းချီးပေးပါစေဒါ၍နားလည်တဲ့သုံးညာပညာလည်းရှိပါစေကဲဆိုတော့ကျွန်တော်ချုပ်ပေးမယ်နော်အဲ့တော့ပညာရှိတော်သူနဲ့ဆိုရင်ပညာတတိရှိတော်သူနဲ့ပညာတတိမရှိတော်သူရဲ့အတက်တာဘယ်လိုကွာဟမှုရှိတာလဲဆိုလို့ရှိရင်ကနှုတ်ကပတ်တော်နဲ့အမြဲတမ်းဖြစ်တဲ့အတက်တာနဲ့နှုတ်ကပတ်တော်နဲ့မတွာလာတဲ့အတက်တာဘယ်လိုကွာတယ်လဲနှုတ်ကပတ်တော်နဲ့တွာလာတဲ့အတက်တာနဲ့နှုတ်ကပတ်တော်နဲ့မတွာပေးမဲ့သူ့အတက်တာသူ့ဇာတိနဲ့သူတွာတဲ့အတက်တာဘယ်လိုကွာဟမှုရှိတယ်လဲဆိုတော့စိတ်ချပွဲအတက်ဖြစ်တယ်အဲ့တော့အဲ့ဒီမင်္ဂလာဆောင်ပွဲဆိုရင်အဲ့ဒီတတိုးသမီး10ယောက်ရှိတယ်တစ်ကြိတ်လို့ပြောတဲ့ခါမှာ10ယောက်အနည်းဆုံးဘောနော်9ယောက်10ယောက်လို့ရှိရမယ်အဲ့တော့သူတို့10ယောက်မှာ9ယောက်ကပညာရှိတော်သူဖြစ်တယ်ပညာတတိရှိတော်သူဖြစ်တယ်9ယောက်ကမိုက်မဲတော်သူဖြစ်တယ်ဆိုလို့ရှိရင်က9ယောက်ကပညာရှိတော်သူဆိုတော့ကအမြဲတမ်းသူကတမာတတိနဲ့အမြဲတမ်းသူကဖယားသခင်ဖက်မှာတက်တည်တယ်သူပေါ့အမြဲတမ်းသူကအသင့်ဖြစ်တော်သူနှုတ်ကပတ်တော်လည်းအသင့်ဖြစ်တော်သူပေါ့ပြီးတော့9ယောက်အမိုက်တော့9ယောက်ဆိုတော့ကအမိုက်တော့9ယောက်ကဘာလဲသူဆိုရဲသူတို့ကဇာတိနဲ့တွားတဲ့သူဆိုလို့ရှိရင်ကနှုတ်ကပတ်တော်လည်းမဖြစ်ထားဘူးအဲ့လိုတော့အဲ့ခါမှာသူတို့တတိုးသားကိုကြိုဆိုပြတဲ့တတိုးသားလို့ပြောတဲ့ခါမှာယေရှုခရစ်တော်ကိုပြောရှိဖြစ်ပါတယ်တို့တဲ့မှာအဲ့ခါမှာတတိုးသားကိုကြိုဆိုပြသူတို့ကတတိုးသမီးဖြစ်တယ်အဲ့ခါမှာဘာလို့လဲဆိုတော့စီမီကိုသူတို့ပြင်ဆင်တာဖြစ်တယ်စီခွက်နဲ့ပေါ့နော်9ယောက်ကလည်းပညာရှိတဲ့9ယောက်လည်းစီခွက်နဲ့စီမီနဲ့နော်9ယောက်ကလည်းစီခွက်နဲ့စီမီမဲ့ဒါပေမဲ့မိုက်မဲတော်သူ9ယောက်ကတော့အဲ့ဒီခွက်ထဲမှာရှိတဲ့စီပဲပါလာဖြစ်တယ်အပူမပါပညာတတိရှိတော်သူကြတော့သူတို့ကခွက်ထဲမှာလည်းရှိတယ်လို့ဘူးနဲ့အပူသူကအပြည့်ပါလာဖြစ်တယ်တကယ်လို့ကခွက်ထဲမှာကိုရင်တော့ဒီဘူးထဲမှာထည့်လို့ရတယ်ဆိုတော့ကအတင်းတင်ဆင်ထားတဲ့တက်တာအဲ့ခါမှာသူတို့ကစောက်ရင်းနဲ့သူတို့ညနဲ့သွားပြီအဲ့ဒီတတိုးသားကမလာဘူးတတိုးသားကမလာတဲ့အခါမှာသူတို့ကဘာလို့တလဲဆိုအိတ်ငိုက်ပြီးမှအဲ့မှာအိတ်ပျော်နေကြတာဖြစ်တယ်အိတ်ငိုက်ပြီးအိတ်ပျော်တဲ့အခါမှာမင်္ဂလာဆောင်လူလင်ကလာတဲ့အခါမှာသူများပေါ့နော်အတန်ကိုချွတ်ချွတ်ဟာနော်မင်္ဂလာဆောင်လူလင်လာနေပြီခရီးဦးချိုဖွေရတဲ့ထားကြပါပြောတဲ့ခါမှာသူတို့ကဝူမကမန်ကတာထားတဲ့ခါမှာအဲ့ဒီသူတို့ကြည့်တဲ့ခါမှာမိုက်တော်သူ9ယောက်ကြတော့သူတို့ကစီမီတင်းနေဒီကြမ်းမတီးသွားတာဖြစ်တယ်တီးသွားပြီအဲ့ခါမှာသူတို့ကစီမီတဲ့ခါမှာပညာရှိတော်သူကသူတို့စီမီပါတယ်ပို့ပါတယ်သူတို့ကဖိဖွေရတဲ့သူတို့ပြန်ဖိတယ်အဲ့ခါမှာမိုက်တော်သူကလည်းဟာငါတို့စီမီတီးပြီးတယ်နေတော့စီမဲကိုအနှဲငယ်ပေးပါဆိုမှသူကပညာရှိတော်သူပညာတတိရှိတော်သူကိုတောင်းရဖြစ်တယ်ပညာတတိရှိတော်သူကလည်းနေတော့အဖို့နဲ့ငါတို့အဖို့မလောက်ဘူးတဲ့ဘာကိုပြောချင်တယ်လဲဒီနေ့ကျွန်တော်အသက်တာမှာလဲဖယားသခင်ကိုကြိုဆိုပြတဲ့နိုင်ငံတော်ကိုဝင်ခွင့်ရတဲ့ဒီနေ့စီးစင်ဥစ္စာနဲ့ကျွန်တော်ဝင်လို့မရဘူးဘာနဲ့ဝင်ရမလဲနှုတ်ကပတ်တော်နဲ့ပဲဝင်လို့ရဖြစ်တယ်အဲကျွန်တော်နှုတ်ကပတ်တော်ကိုတင်ဘလောက်အပူပါထားတယ်လဲဘလောက်တင်ဖြစ်ထားတယ်လဲဆိုတော့ဒီနေ့ပညာတတိရှိတော်သူကနှုတ်ကပတ်တော်အပြည့်ရှောင်သူထက်တာဖြစ်တာအပူအလို့ဟုတ်တယ်မရဲ့ပညာတတိမရှိတော်သူကဘောနော်တပတခါမှပဲနှုတ်ကပတ်တော်တောင်းတယ်တပတခါမှပဲကျမ်းစာဖတ်တယ်တပတခါမှပဲဝတ်ချင်းလုပ်တယ်အဲ့တော့ဘာပြောချင်တယ်နောက်ဆုံးအနေနဲ့တော့တင်ကနောက်ဆုံးကြီးစာမှာမရတဲ့ခါမှာဟာတင်ရဲ့နှုတ်ကပတ်ပြင်စီထားတဲ့ငါ့ကိုနည်းနည်းခွဲပေးပါလားလို့ပြင်လေမရဘူးဆိုလို့ရှိရင်ကဒီနေ့ကောင်းကင်နိုင်ငံဝင်တဲ့ခါမှာယုံကြည်ခြင်းနဲ့ပဲဝင်လို့ရတော့ကြောင့်သူ့ရဲ့ယုံကြည်ခြင်းကိုစားတင်ရုပ်ပေးလို့မရဘူးဟာတဲ့ရဲ့ယုံကြည်ခြင်းကိုသာငါလုပ်ပေးမယ်ငါယုံကြည်ပေးမယ်လုပ်လို့မရဘူးကိုတိုင်နဲ့သာဖြစ်ရမယ်ယုံကြည်ခြင်းမျိုးဖြစ်ပါတယ်ဟာလေလုယာဒါကြောင့်လို့တင်ကအဲ့ဒီချိန်ရောက်မှာပဲပေါ့နော်ဟာငါတို့ကယုံကြည်ခြင်းကိုတော့ပြီးငါတို့စီကုံသွားပြီးနှုတ်ကပတ်တော်စီကုံသွားပြီးငါဒီလိုနှုတ်ကပတ်တော်စီကအနှဲငါတွေငါတို့ကိုခွဲပေးပါပြောရင်လေအဲ့ဒီပညာတတိရှိတဲ့သူတွေကဟာတင်အဖို့နဲ့ငါအဖို့မလုံလောက်ဘူးလို့ပြောသွားလိမ့်မယ်တင်ကိုအဲ့ဒီချိန်မှာတင်ကဘာလုပ်မလဲစီရောက်နေတဲ့သူစီကိုတင်ပေးရမယ်ဆိုလို့ရှိရင်ကဟိုးဘောနော်ပြန်လေပြီးမှနေ့ကိုအရင်တော့ကနေ့ကိုဘောနော်နှုတ်ကပတ်တော်ကိုအလေးပေးတဲ့သူရှိတယ်ဒါပေမဲ့တင်စိတ်မဝင်စားဘူးတင်ကိုနှုတ်ကပတ်တော်နဲ့တကယ်ဝိညာဉ်အစာကိုကျွေးတဲ့သူရှိတယ်တင်နားမထောင်ဘူးတင်စိတ်မဝင်စားဘူးနောက်ဆုံးတင်စီမီတီတော့တဲ့ခါမှာသူ့စီကိုတင်ပြန်လက်လာတဲ့ခါမှာအချိန်နောက်ကျသွားပြီဘာဖြစ်လဲစီဆောင်ချင်းကာလမှာဒီစီဆောင်ချင်းကာလမှာအားလုံးအမှုတော်ဆောင်အားလုံးပါသွားမယ်
အဲ့တော့အဲ့ဒီစီဆောင်ချင်းကာလမှာတင်ကကြာရစ်ခဲ့မယ်ဆိုပါစို့ကြာရစ်ခဲ့တဲ့ခါမှာအဲ့ဒီချိန်မှာတင်ဆန်းရတယ်ဟာနော်ဇာအားထံတို့ဘောနော်ဆာပါတို့နှုတ်ကပတ်ဝေရတဲ့ခါအခုမှငါတို့အတွက်ဖြစ်တယ်ကွာဆိုမှတင်အဲ့ဒီချိန်မှာအမှုတော်ဆောင်ကိုတောင်းတိုင်လဲမတွေ့ရတော့ဘူးဘာလို့လဲအမှုတော်ဆောင်အလုံးကစီဆောင်ချင်းမှာပါသွားပြီလေတင်ကကြာရစ်နေလို့ဖြစ်ပါတယ်ကျွန်တော်ငါတို့ကကြာရစ်နေတော့သူမဟုတ်ဘဲနဲ့ကြာရစ်နေတော့သူဆိုတာကပညာတတိမရှိတော့ဘူးငါတို့ကပညာရှိတော့သူစီဆောင်ချင်းမှာလည်းပါတော့သူဖြစ်ပေါ်ရတဲ့ဒီနေ့အမြဲတမ်းနှုတ်ကပတ်တော်နဲ့တမာတတိရှိဖို့လိုရတာဖြစ်တယ်အမြဲတမ်းနှုတ်ကပတ်တော်နဲ့ကျွန်တော်ဆင်ခြင်တော်ဖို့ရတဲ့ဖြစ်တယ်ဒါကြောင့်လို့ကျမ်းစာမှာဗာပြောလဲနှုတ်ကပတ်တော်ကိုနေညမပြတ်ဆင်ခြင်အောင်မေ့တော်သူဒီမင်္ဂလာရှိတယ်ဒါကြောင့်လို့ဒီနေ့တင်ကစဉ်းစားကြည့်လိုက်ကိုမေးလိုက်ငါကမင်္ဂလာရှိတော်သူဖြစ်လားတော့မဟုတ်ရဲ့မင်္ဂလာမရှိတော်သူလားတင်မင်္ဂလာရှိတော်သူဖြစ်ရတဲ့တာကနေ့ရက်စဉ်တိုင်းမှာကျမ်းစာနဲ့နေ့ရက်စဉ်တိုင်းမှာကျမ်းစာနဲ့ပိဋကမကဘနဲ့တင်ရဲ့မိသားစုတွေလည်းတင်ကအလင်းပေးတယ်မိသားစုလည်းတင်သားသမီးကိုလည်းကျမ်းစာဖတ်ဖို့ရတဲ့တင်တက်တုံးလိုက်မယ်ဟာလေလုယာနောက်ဆိုတော့ဒီနေ့တင်ကဒီဖက်မှာဘလောက်ထိရောက်ရှိပြီလဲဆိုတာကဘုရားခင်အိမ်မသားမှာစိတ်ဝင်စားတာဖြစ်တယ်ဆိုတော့ဒီနေ့နော်အခါမှာသူတို့စီတော်ဝင်နေတဲ့အခိုက်မှာအဲ့ဒီတတို့တသားကလည်းလာရောက်ပြီးမှပညာတတိအတင်းရှိတော့တတို့သမီး9ယောက်ကိုနော်လက်ဆွဲကင်မှာမင်္ဂလာဆောင်ပွဲကိုဝင်သွားတာဖြစ်တယ်အဲ့ဒီမင်္ဂလာဆောင်ပွဲကိုဝင်တဲ့အခါမှာအဲ့ဒီမင်္ဂလာဆောင်ပွဲရဲ့တကားဝကဘယ်သူပိတ်တယ်လဲဆိုတော့သူတတို့သားကကိုယ်တိုင်ပိတ်တယ်ဖြစ်တယ်တတို့သားကတော့ပိတ်ပြီးအဲ့ခါမှာမင်္ဂလာဆောင်ပွဲထဲမှာဘာလို့လဲခုနပညာရှိတော့သူနဲ့တတို့သားကဘာလို့လဲအဲ့မှာပျော်နေပြီအဲ့မှာပြည့်စုံပဲဝင်စားနေပြီဆိုတော့သူကဘာလို့ဒီမင်္ဂလာဆောင်ပွဲထဲမှာဘာလို့အဲ့ဒီတတို့သမီး9ယောက်ကဘာလို့ဝင်စားခွင့်ရတယ်လဲဆိုတော့ငါနဲ့အတူရှိနေလို့ဖြစ်ပါတယ်ငါနဲ့သူပြောစကားဘယ်သူပြောစင်လဲခရစ်တော်နဲ့အတူရှိနေလို့ဖြစ်ပါတယ်တော့ဒီနေ့ခရစ်တော်နဲ့အတူရှိတဲ့သူကဝင်စားခြင်းကိုရရှိတာဖြစ်တယ်ခရစ်တော်နဲ့အတူမရှိတဲ့သူကဝင်စားခြင်းကိုမရရှိဘူးဘာဖြစ်လဲဝိညာဉ်တော်နဲ့တင်အသိမရှိလို့ဖြစ်ပါတယ်စီမီဆိုတာကဝိညာဉ်တော်ကိုပြောရှင်းဖြစ်ပါတယ်ဒီနေ့တင်နဲ့ကျွန်တော်တက်တာရောဝိညာဉ်တော်စီမီကအသိရှိပြီလားမရှိဘူးဆိုတော့ညီကိုမောင်နှမတို့လုံးဝကိုဒီနေ့အဲ့ဒီဝိညာဉ်တော်စီမီကိုပြန်ဖြစ်ပါဝိညာဉ်တော်စီမီကိုပြန်ဖြစ်ပါဒါမှတဲ့အသက်တာဒီဘောနော်မင်္ဂလာဆောင်ပွဲမှာဝင်ပြီးမှမနော်ဝင်စားခွင့်ရရှိတာဖြစ်တယ်အဲ့တော့ပညာတတိမရှိတော့သူကသူတို့စီမီယူပြီးမှပြန်လာတဲ့အခါမှာတခင်ငါတို့ကိုတကားဖွင့်ပြပါပြောတဲ့အခါမှာတခင်ကလည်းပြောလဲငါဒီငါမှန်ကန်ဆိုဒီကတက်ကိုငါမသိဘူးမသိဘူးအတိတ်ဘက်ကငရဲရောက်မှတင့်ခေါ်ရင်လည်းမရတော့ဘူးအတိတ်ဘက်ကအဲ့ဒီချိန်မှာနောင်တရရလို့မရလို့ပြောရှင်းဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကအသင့်ရှိတော်သူဖြစ်ဖို့ရတဲ့လိုအပ်လားမလိုအပ်ဘူးလားလိုအပ်တယ်ဝါဘုရားအတန်ကြဲနဲ့အော်ပေးတော့သူအားလုံးဖြတ်ချင်ကောင်းကြီးပြောစေဟာတရားမှမရှိဘူးနော်ကဲဆိုတော့ဒီနေ့ကျွန်တော်တို့ကဒီလုံးဝကိုဒီနေ့ဖယားသခင်ရဲ့ရှင်မီကိုကန်ထားတော့သူလုံးဝဖြစ်ဖို့အိမ်မတန်မှရည်ကြည်တော်ပြီဆိုတော့ကျွန်တော်တို့ကနောက်ဆုံးအပိတ်နိုင်နေနဲ့ဗောနော်ယောမခန်းကြီးရှိယောမခန်းကြီးရှိအငယ်ကိုနော်ပိတ်တော်ပြီပိတ်ပြီးလုံးဝပိတ်တော့မယ်လုံးဝဗောနော်လုံးဝပိတ်တော့မယ်ဆိုတော့ဘယ်လိုဆိုတော့စကလုံးဆက်ဖို့ရှာနေတာပြစ်စုံကအပိတ်ရှာနေတာပိတ်ရှာလို့မရသေးဘူးကျွန်တော်ဖျားခင်ကဒီနဲ့ပိတ်မယ်ဆိုတာကိုပြောရှင်းပြပါတယ်ယောမဩဝါဒကဩဝါဒစာခန်းကြီးရှိအငယ်ကိုမှကျွန်တော်တပိုက်မယ်နော်ဖတ်မယ်နော်ကဲတွေ့စဉ်ကျွန်တော်ဒီကဆင်ချကြအောင်1 2 3တိုးတော်လဲဘုရားသခင်ဝိညာဉ်တော်သည်တင်တို့အထဲ၌ကျင်းဝတော်မူလီတင်တို့သည်ဇာတိပဂတိဖက်၌ရှိကြသည်မဟုတ်ဝိညာဉ်ပဂတိဖက်၌ရှိကြ၏ဘုရားသခင်ဝိညာဉ်တော်ကိုမရတော့သူမြည်ဒီကခရစ်တော်၌မဆက်ဆိုင်ဟာလေလုယာဒီနေ့တင်တဲ့ကျွန်တော်ကခရစ်တော်နဲ့ဆက်ဆိုင်တဲ့သူလားမဆက်ဆိုင်တဲ့သူလားဆိုတာကိုပြန်မေးခရစ်တော်နဲ့ဆက်ဆိုင်တဲ့တော့ကဝိညာဉ်တော်ကိုနဲ့လက်ခံတဲ့သူဖြစ်တယ်ဝိညာဉ်တော်နဲ့တွာလာတဲ့သူဖြစ်တယ်ဝိညာဉ်တော်နဲ့ရှိတဲ့သူကခရစ်တော်နဲ့ဆက်ဆိုင်တဲ့သူဖြစ်တယ်ဝိညာဉ်တော်နဲ့မရှိတဲ့သူကခရစ်တော်နဲ့မဆက်ဆိုင်ဘူးကျလို့ခရစ်တော်ရဲ့ဝိညာဉ်တော်ကိုရတော့သူတယောက်ချစ်တဲ့တာဖြစ်ပေါ်ရတဲ့ခွန်အားပေးလို့ရှင်းဖြစ်ပါတယ်ကဲဒီချိန်မှာအားလုံးမတရားထိုင်မှာကျွန်တော်တို့ဘောနော်တချင်းဘောနော်ဆုံးသတ်မှာဖြစ်တယ်ဘောနော်ကဲဆိုတော့အားလုံးကလည်းဘောနော်ဝိညာဉ်တော်နဲ့ပြောရတဲ့သူဖြစ်ဖို့